ဖလာတော့တော့ကျင်းကျုပ်ခေါ်လိုက်တာ၄ရက်လောက်ပြီးသွားတယ်။အဲဒီမှာအဇတသက်မင်းကြီးတရဏဂုံယူတဲ့ဇတမင်းအဇတသက်မင်းကြီးတရဏဂုံတည်တဲ့အခန်းအဲဒါအနိစကံဆရာတော်စသည်အရင်ဆရာတော်ဘုရားကြီးတွေတရားထဲမှာတရဏဂုံကိုဟောရတာအခက်ဆုံးလို့အနိစကံဆရာတော်ဘုရားကြီးကတရဏဂုံရှင်းတဲ့မှာမိန့်တော်မူခဲ့တာသင်ကကြားခဲ့ရပါအဲ့တော့ဇာတသက်မင်းကြီးကတမညာဖလာသုတ်တော်နာကြားပြီးတဲ့ကမှာဒေသနာထုတ်သွားတာအဘိက္ခန္ဒံဗန္ဒီအဘိက္ခန္ဒံဗန္ဒီဗန္ဒီမြတ်စွာဘုရားအဘိက္ခန္ဒံအလွန်နှစ်သက်ပွဲလူလွန်ခြင်းပွဲအလွန်မြတ်နိုးပွဲအလွန်ကောင်းတာအဘိက္ခန္ဒံအဘိက္ခန္ဒံအတိအဋ္ဌံအတိမနာပံအတိသုံးတရံလို့ဒီစကားလုံးကိုသုံးပါဒေသနာတော်ကြီးကကောင်းလွန်လို့အဘိက္ခန္ဒံဗန္ဒီအဘိက္ခန္ဒံဗန္ဒီလို့ပြောတယ်အဲတော့သခိုးတယောက်တွေ့ရင်သခိုးလို့ဟာသခိုးသခိုးသခိုးဟောငွေတွေ့ရင်တပ်ဘောတပ်ဘောမွေမွေလို့နှခွန်းပြောတယ်ကြောက်တဲ့အခါမှာတော့လည်းကောင်ဗေကောတွေပတန်သားရအမေရိခေါ်တာအင်္ဂလိပ်စာမှာလည်းဒီပါရိုစပိစ်မှာအမေရိဆိုတာပါပါတယ်အမေတိတကြောက်တဲ့ခါတော့လည်းကောင်ချင်းမွန်းတဲ့ခါတော့လည်းကောင်ဘေးကောဒီဒေါသထွက်ရင်မင်းသိမသိမင်းတော့အဲ့လိုမျိုးမင်းနေဦးမော့ကွာနေဦးမော့ကွာလို့ဒေါသထွက်ရင်လည်းပြောရပါတယ်နော်ကြောက်လို့ကြောက်လို့ရှိရင်လည်းဟာမွေမွေမွေတခုတ်တခုတ်တခုတ်တေးရတေးရတေးရနှစ်ကြိမ်လောက်သုံးကြိမ်လောက်ချင်းမွန်းလို့ရှိရင်သာဓုသာဓုသာဓုပါဗျာသာဓုပါသာဓုပါသာဓုလို့တခေါက်နဲ့မပြောဘူးမြန်မြန်ပြောလို့ရှိရင်ပြေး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 မှလိုက်တယ်ဆိုရှင်လည်းပြေးလို့မပြောပြေးပြေးပြေးလို့မျိုးဘေးကောဒီပတ်သန်းသားရံအသစ်ဆန်းလေးပေါ်ဟဲ့လှလိုက်တာလှလိုက်တာလို့အသစ်ဆန်းလေးတွေ့ရင်လည်းပြောတတ်တယ်။အံဩဝန်းတိုင်းလည်းပြောတတ်တယ်။တွင်လန်းလည်းမလီရုပ်ရှင်လေးကောင်းလိုက်တာကောင်းလိုက်တာလို့အဲ့လိုပြောသလိုပဲ။သတ္တသမင်းကြီးကတန်မြတ်ဖလာသုတ်တော်ကြီးကိုနာကြားပြီးတဲ့အဆုံးမှာအဘိက္ခန္ဒံဗန္ဒီအဘိက္ခန္ဒံဗန္ဒီနှစ်ဆင့်နှစ်ခေါင်းပြောတယ်။အဘိက္ခန္ဒံအလွန်နှစ်သက်အပ်ပါပဲဆိုတော့အတိအဋ္ဌံအလွန်လိုရှိတဲ့ဒီတရားကိုလိုချင်နေတယ်အတိမနပံအလွန်မြတ်နိုးဝယ်ကောင်းတယ်အတိသမထနာတကယ်အကောင်းမေဆိုရဲပိုကောင်းတယ်ဘယ်လိုဆရဒမင်းကြီးကမြတ်စွာဘုရားမြတ်စွာဘုရားဒီစကားကိုတပည့်တော်ကြားလိုက်ရတဲ့အခါမှာသူ့စိတ်နှလုံးသားထဲမှာဖြစ်တဲ့အရာကိုထာဂရကျမ်းကမြတ်ဖွင့်တယ်ဘဂဝတော်ဝဇ္ဇဏံဘိက္ခန္နဒေသနာတဏ္ဍောအဘိက္ခန္နံအဲ့တော့မြတ်စွာဘုရားရှင်စကားကအဘိက္ခန္ဓာဖြစ်တာဘလို့ဖြစ်တာလဲလို့မေးเสียရှိတယ်။ဘုရားရှင်ရဲ့တရားတော်သည်ဓမ္မဒေသနာရာဂဘုရားရှင်ရဲ့တရားဒေသနာသည်ဒေါသနာသနာတော့ဘဂဝတော်မြတ်စွာဘုရားရှင်ဝဇ္ဇဏံစကားတော်ကိုအဲ့တော့ဘုရားရဲ့တရားတော်တွေအကုန်လုံးတိအပြစ်တွေကိုပယ်ရှင်းဖြစ်စည်းတဲ့လောဘတွေဒေါသတွေမောဟတွေမာနတွေဒါတွေအပြစ်တွေပဲဒေါသနာသနာတော့ရာဂအစရှိတဲ့အပြစ်တွေကိုကျင်းအောင်ဖြည့်ဆည်းတတ်တဲ့သဘောကြောင့်အဘိက္ခန္ဓာလို့တပည့်တော်ပြောပါတယ်ခုနာတိကမနာတော့သီလအစတဲ့ဂုဏ်ကိုရာချောင်းဖြစ်လို့လေဟိုမှာသီလကထာတွေအဘိညာဉ်ကထာတွေဝိပဿနာကထာတွေဒါတွေပါလာတယ်ရောင်းမလို့ခုနာတိကမနာတော့သောတာနာသနာတော်ရာဂစာရှိသောအပြစ်တို့ကိုဖြစ်စေတတ်သည့်အဖြစ်ကြောင့်ဘိက္ခန္ဒံနှစ်သက်ပွဲရှိတယ်လူချင်းပွဲရှိတယ်ကောင်းတဲ့ချင်းမွန်အပ်တယ်ခုဏတိကမနာတော်သီလအစရှိသောဂုဏ်တို့ကိုရာကြောင်းဤဖြစ်ကြောင့်ဘိက္ခန္ဒလို့ဆိုပါတယ်နှစ်သက်ဆရာသတ္တဇဏနာတော်ဒီတရားကိုနားလိုက်ပြီးသံဃာတွေပေါ်မှာလည်းကြည်ယူသွားတယ်ဒါကြောင့်မလို့ဗုဒ္ဓင်္စဓမ္မအမင်းစသံဃင်္စလို့သစ္စာတက်ကိပါဏုပိဒံလောက်တာယန္နာသုံးပါးမှာယုံကြည်မှုတရားကိုဖြစ်စေတတ်လို့ဘိက္ခန္ဒပါအရှင်မြတ်တရားကိုနာကြားလဲရပညာဇဏနာတော်ငကုကသာသနာကိုကိုးဝေးရမှမသိတဲ့အညာနာအဝိဇ္ဇာဖုံးထားတာအဲ့ဒီအဝိဇ္ဇာဖုံးထားတာပညာမပါတာအခုအသိလိမ့်မှဉာဏ်ပညာကိုဖြစ်စေသွားတယ်ဒီသုတ်တန်နာလိုက်ရတာပညာဇဏနာတော်အသိအလိမ့်မှဉာဏ်ပညာကိုလည်းဖြစ်စေတတ်လို့ဘိက္ခန္ဒလို့ဆိုပါတယ်ဖုရားဟောလိုက်တရားတော်ထဲမှာသံမြတ်ဖလာသုတ်တော်ထဲမှာပါလာတဲ့
သမယပလာသုတ်တော်မှာပါလာတဲ့အနတ်ဒိဗေတွေသတ္ထတော်အနတ်ဒိဗေတွေကလည်းပြည့်စုံနေတယ်သဗ္ဗေသနာတော်သရာရီကလည်းပြည့်စုံနေတယ်ဒါကြောင့်မလို့လေအဘိက္ခန္ဒနှစ်သက်ပါတယ်ဗျာပြီးတော့အဲ့ဒီပါတဲ့သတ္ထတရားတွေဟာဒီသရာရီပေါ့ဒီ grammatical grammarly word တွေပေါ့ vocabulary တွေပေါ့ပါဠိစကားလုံးတွေအဲ့ဒါဒီဩဒဏဗရတော်ပေါ်လွင်တယ်တဲ့သူသိတယ်ပေါ်လွင်တယ်မကရတိုင်းမှာသုံးနေတဲ့မကမဂရိဘာသာသူကမကရတိုင်းရှင်ပြင်မကရိဘာသာနဲ့ဟောတော့သူသိတယ်ဩဒဏဗရတော်ပေါ်လွင်တယ်တဲ့ဒါနဲ့ဗိက္ခန္ဓပါအဲ့ပါဠိတွေပေါ်လွင်တယ်သူတို့သိနေချင်းဒီဒီအစားတက်လူမကြီးလို့ထင်တာအဲ့တမညာဖလာသူတို့ဓမ္မကိုသိချနေတာဆရာတော်သံဃာတော်တွေမှာအသိချနေရတယ်ဓမ္မကြီးမနေ့ကလည်းချနေရတယ်အကိလေသေးသမီးတွေသမဏတော်သမဏတဘာဝသာမင်းညာသာမင်းညာအဲ့အရာကောက်ပုံတွေပြုတ်ပုံတွေပေါ့တရားပုံမှာဘောစင်လားဂုံတာထုတ်ရမနေပြောနေရအဘိက္ခန္ဓပါတဲ့ဒါကလည်းပြည့်စုံတယ်သတ္တာဆိုစကလုံးတွေပြောတာအနေအထားပဲလည်းပြည့်စုံဥဒ္ဒနာဗရတော်အဲ့ဒီအနေအထားတွေပေါ်လွင်တယ်ပေါ်လွင်နေဆိုတော့လည်းပဲပေါ်လွင်နေဆိုတော့ပျော့ရော့ဘုန်းနေမောတိန်နာမဟုတ်ဘူးဂံဗီရထတော်နည်းနည်းတည်းပဲလည်းရှိပါတယ်ဗျာတောင်းတပြီတော့အဘိက္ခန္ဓလို့ဆိုတာပါနည်းနည်းတည်းပဲရှိတယ်နားထဲမှာကြားလိုက်တဲ့ခါမှလည်းကာဏဒုက္ခတော်ပါဠိစကားလုံးတွေကိုနားထဲမှာကြားလိုက်တဲ့မဂရိဘာသာတွေကိုကြားလိုက်တဲ့ခါမှနားချမ်းသာတယ်နဝင်းချိုတယ်ဆရာတော်ဗျာမြတ်စွာဘုရားတရားတွေသိလားတမန်ရဖလားတော့နားထောင်ကြည့်လေဟိုကမကြိုက်တဲ့ပုဂ္ဂိုလ်ကတော့နဝင်းမချိုမှာမဟုတ်ဘောဒါကတော့အရက်သေးစားမတော့ပါနဲ့လို့ပြောရဲဆိုရင်အရက်ကြဲတဲ့ပုဂ္ဂိုလ်ကတော့နှဝင်ချုံမှာမဟုတ်ဘူး။ဟိုဒကမလေးတယောက်အရက်တောင်းနေတော့အဲသူ့ယောက်ျားဆုံးမပြောပါဆိုတော့ကဲဖះမကြဲတဲ့အလို့မလုံးနဲ့ပေါ့ကွာဒီလိုလေးပြောတယ်။နောက်ဆက်မပြောတော့သူဘာပြန်ပြောလဲဆိုတော့ဖះမကြဲတော့တပီတော့ကြိုက်တယ်။ဟာပြီလှုပ်စီလှုပ်စီ။သူကအဲ့လိုပြန်ပြောတယ်။ဖះမကြိုက်တာကိုကကြိုက်တယ်လေလှုပ်တာပါလှုပ်ချတာ။ဟုတ်နောက်ဆက်မစီ။အဆက်ပြောစရာမရှိတော့တာကြတော့အဲ့ဒီပုဂ္ဂိုလ်တော်ဟရင်ကမနတော်စိတ်နှလုံးကိုတက်ရောက်မှာမဟုတ်ပါဘူးနှလုံးသဲတဲ့ကိုဆွဲလောက်တယ်မှာမဟုတ်ဘူးသူအရက်ဆွဲသွားတာဘုရားဘုရားရဲ့စကားကိုတော့သူမဆွဲဘူးပေါ့အဲ့တော့ကာဏဒုက္ခမဖြစ်ဘူးသူ့အတွက်အဲ့လူမိုက်ကတော့သူကဘာမှလုပ်လို့မရဘူးကာဏဒုက္ခတော့နားနဲ့ချမ်းသာတယ်ဖြစ်မရှိဘူးနှဝင်မချိုးဘူးဝိက္ကဏမဖြစ်ဘူးသူမနဲ့သက်ဘူးဟရင်ကမနတော်စိတ်နှလုံးတို့မရောက်ဘူးနှလုံးသဲတဲ့မှာဆွဲသွားတာဖြစ်ချင်းကြောင့်အဘိက္ခန္ဓဖြစ်ပါတယ်အနုအနအတုကန္တနာအနုအနတုကန္တနာတော့ကိုယ်ကိုမြောက်ပြင်းခြင်းမရှိတာပြင်းရောလဲအဘိက္ခန္ဓဖြစ်ပါတယ်တဲ့အပရဝံပနာတော့သူတော်အကိုမရှုံချခြင်းကြောင့်လဲအဘိက္ခန္ဓဖြစ်ပါတယ်ဖေဟာဟာဥပဒကဖြစ်ဖို့အတွက်ကရုဏာတိတလတော့ကရုဏာတော်ရဲ့အေးမြတဲ့အဖြစ်ကိုခံစားလို့အဘိက္ခန္ဓလည်းဖြစ်ပါတယ်တဲ့ကောင်းတယ်နော်ဖွင့်ပုံလေးပညာဝရဒတော်ပညာတော်ဖြင့်ဖြူစင်ဖြစ်ကြောင်းအဘိက္ခန္ဓနှစ်သက်ပါတယ်အာပါဒရမဏိယတော်ကောဒဒဝရသို့ရှေ့ရှုရောက်လာတဲ့အခါမှာအဲ့ဒီစကလုံးတွေကမွေးလျော်ဝဲကောင်းလို့အဘိက္ခန္ဓဖြစ်ပါတယ်ဟောဝိမတ်ကခမဏတော်နှိမ့်နေခြင်းကိုခံနိုင်သည့်ဖြစ်ကြောင်းဒီစကားနဲ့ပြောလိုက်တဲ့အခါမှာဒီလိုဒီလိုဒီလိုပြောတဲ့အခါမှာနှိမ့်နေခြင်းကိုခံနိုင်သည့်ဖြစ်ကြောင်းအဘိက္ခန္ဓဖြစ်ပါတယ်တုံရမာနာတုကတော့ကြားနာရသည့်ရှိသောနာကိုချမ်းသာစေတတ်သည့်ဖြစ်ကြောင်းလည်းဘိက္ခန္ဓဖြစ်ပါတယ်။ဝိမန်တိယမာနာတိတတော်စူဇန်အပ်တယ်။ရှင်ဘုရားဟောတဲ့တရားတွေကိုစူဇန်ဆင်ရင်လိုက်တဲ့အခါမှာစီဝါချမ်းသာရှိသည့်ဖြစ်ကြောင်းလည်းဘိက္ခန္ဓဖြစ်ပါတယ်ဘုရားလို့ဆိုပါတယ်။အဲ့တော့ဒီနေ့ခေတ်ပြောမယ်ဆိုရင်ဒီကတော့မှပါတဲ့စကားလုံးတွေကိုဘာသာပြန်တတ်ယုံတဲ့ဘုရားတရားတော်ကိုသိပြီလို့ထင်နေကြသူတို့ရှိပါတယ်။ဤဂံဘီရဖြစ်သောအနတ္တိပဲတိုင်အောင်မလေးလနိုင်ရပါ။သူတို့မလေးလနိုင်သောကြောင့်ဗုဒ္ဓဓမ္မသံဃာအကြောင်းကိုကောင်းကောင်းမသိကြ။ထို့ကြောင့်ပင်ဗုဒ္ဓဘာသာအယူရှိသူဟုဝန်မခံနိုင်ကြပါ။တရားတော်နဲ့နဲ့သလောက်ကောင်းကောင်းသိလင်ကဗုဒ္ဓဘာသာဝင်ဖြစ်ရည်သည်အနည်းငယ်မြမဝေးတော့ပါလို့တောင်မြို့မှာကန်းတော်ဆွေတော်ဘုရားကြီးကသတ္တပိတ္တပြီးတော့ဗိဓကတော်တွေကိုကိုယ်ဆိုင်ရာဘာသာကိုပြန်တဲ့ပြန်ရတယ်လို့ရှိပါတယ်။ဒါဆရာတော်ကြီးပြောတာသိကောင်းပါတယ်ဆိုတာအင်္ဂလိပ်စာအုပ်တွေအများကြီးဖတ်နေတာဖြစ်ချင်းရောက်အဲ့ဒီအင်္ဂလိပ်အဲ့ဒီပါဠိတော်ကိုအင်္ဂလိပ်လိုပြန်လိုက်တယ်ဟုတ်တယ်သူတို့ဆိုင်ရာဘာသာ
အခုခေတ်၌ဗိရိယတို့မိမိတို့ဆိုင်ရာဘာသာပြန်တတ်ရုံဖြင့်ဘုရားတရားတို့သိပြီးထင်နေကြသူတွေရှိပါတယ်ထင်နေကြသူတို့သည်ဤဂံဗီရဖြစ်သောအနတ္တိပဲတိုင်အောင်မနေလာနိုင်ကြပါသိတယ်ဟုတ်တယ်ဘုရားဝါသနာပတ်သက်တဲ့ဇောက်တွေအများကြီးပဲအခုလက်ရှိလက်ဖတ်နေတာအောင်ချင်းနေတယ်ကျွန်တော်ပြောတာမှန်တယ်သူတို့အပေါ်ယံမဲ့ဖြစ်တဲ့ပါဠိကိုသိတယ်အဘိဓမ္မာကြည့်လိုက်တယ်အနေကဇာတိတန်သာတာအနေကများတယ် many the many of but ဒီတဲ့ run ဒါမျိုးတွေပဲ throw သူတို့ပဲပြန်မနေ့ကလည်းပြောခဲ့ပြီးပါတန်ရာတစ်ချက်လုံးသူတို့သူပြန်လိုက်မယ်ဆောစသည်အပြင်ဒီရတနာကုံသွားတဲ့သဘောကိုကြတော့မသိတော့တနာ even mind မကောင်းတဲ့စိတ်ဝိသင်္ကာရကတံစိတ်တန်တဏ္ဏံခေယမေစကောတိချဖွင့်ဆိုနိုင်ခြင်းမရှိဘူးအဲ့ဒါခုနကပြောခဲ့တဲ့ဝိမန်တိယမာနဣတတောတို့ံပိရတောတို့အဲ့ဒါတွေကိုနားမလဲဘူးကောင်းဆရာဘုရားကြီးကကောင်းမြတ်မာကန်းတော်ဆရာဘုရားကြီးကအခုခေတ်မှာပိရိကတောကိုမိမိတို့ဆိုင်ရာဘာသာပြန်တတ်ရုံမြဖြင့်ဘုရားတရားတော်ကိုသိပြီလို့ထင်နေကြသူတို့သည်ဤဂံပိရဖြစ်သောအနတ္တိပဲတို့တိုင်အောင်မလေးလံနိုင်ကြပါထို့သူမလေးလံနိုင်သောကြောင့်ဘုရားဓမ္မတန်ခါအကြောင်းကိုကောင်းကောင်းမသိကြဘူးလို့သူဆရာတော်ဘုရားကြီးကမိန့်ထားပါတယ်နော်အဲ့တော့ဒီတရဏဂုံအဲ့ဒီမှာတဲ့သန္ဓရာဆက်ကြီးကိုနစ်စေတဲ့လို့သတ္တမသူတော်ကောင်းဆက်ကြီးကိုလဲစေတဲ့လို့ဗိက္ကန္တာဒီတရားတွေနားလိုက်တဲ့အခါမှာသန္တရာဆက်ကြီးနစ်သွားပြီးတော့သရမသူတော်ကောင်းဆက်ကြီးကနှိုးသွားတယ်။မိစ္ဆာဝါဒဝိဒန္တနာတော်မိစ္ဆာဝါဒကိုဖြည့်ဆည်းပြီးတော့သမ္မာဝါဒပရိဋ္ဌာပနတော်သမ္မာဝါဒကိုတည်စေတတ်တယ်။သမယဖလာတုတ်တော်။သမယဖလာတုတ်တော်ကလာပြီလေ။ခုနရှိကတိတိဆရာကြီး6ဦးရဲ့ဝါဒအမေမရှိဘူးဖေမရှိဘူးသံတရာမရှိဘူးဒီလောကမရှိဘူးဓမ္မလောကမရှိဘူးကုသကောင်းအကုသကံအကျိုးမရှိဘူးသမဏပြမဏမရှိဘူးစတယ်ရမယ်ဒါရီယာမိစ္ဆာဝါဒတွေပဲကရောတော်မကောင်းမှုပြုတဲ့သူဆိုရလည်းမရှိဘူးကောင်းမှုပြုတယ်လည်းမရှိဘူးအချီလုံးလိုပဲတစ်ချိန်ကျတော့အဲ့ဒါအဲ့ဒီအချီလုံးကဂိုက်ရှာဝါရှိတယ်မို့တို့ငငယ်ရဲ့စိန်တစိမ့်အဲ့ဒီအချီလုံးကိုပြုတယ်လို့ချင်းအချီလုံးတွေကလိန်သွားပြီဂိုက်ရှာဝါလည်းကုန်သွားသူ့အတူရက်သွားလိမ့်မယ်သူ့အတန်တရားသူ့အတူအဲ့တော့တန်တရားဆိုဒီမှာအတန်ကိလေသာလည်းမရှိဘူးညင်နွမ်းတာလည်းမရှိဘူးဝါရဏလည်းမရှိဘူးဖြူစင်တာလည်းမရှိဘူးဘာမှလုပ်စရာမလိုဘူးဖြစ်သွားတယ်အကရိယဝါဒဒါရီယာမိစ္ဆာဝါဒအရှင်ယုတ်ပြောရင်နတ္ထိရှိတာရဲ့အာယတုကအကြောင်းမရှိတာရဲ့အကရိယာပြုစီရမလို့တာသုံးခုနတ္ထိကဝါရနတ္ထိကဒိဋ္ဌိအကရိယဒိဋ္ဌိအာယတုကဒိဋ္ဌိဒီသုံးခုကမိမ့်မယ်အာယတုကဘာအကြောင်းမှမရှိဘူးအကြောင်းမရှိဘဲနဲ့ there's no cause no reason အကြောင်းမရှိဘဲနဲ့ဖြစ်ပေါ်လာတာအာယတုကနောက်တစ်ခုကနတ္ထိကဘာမှမရှိဘူးနောက်တစ်ခုကပြုစီရမလို့အကရိယာဒီသုံးခုကမိစ္ဆာဒိဋ္ဌိပဲတမယဖလာသုံးမှာဒါတွေပါနေအဲမိစ္ဆာဝါဒဝိရန္တနာတော်မိစ္ဆာဝါဒကိုဖြစ်စည်းတတ်သည့်ဖြစ်ကြောင်းဗိက္ခန္နာဖြစ်ပါတယ်ဒီသေသနာ။သမာဝါဒပရိဋ္ဌာပနတော်သမာဝါဒတည်စည်းတတ်သည့်ဖြစ်ကြောင်းလည်းဗိက္ခန္နာဖြစ်ပါတယ်။နော်တန္တရာဆက်ကိုတန္တရာကြီးဆက်ကြီးလဲနေတာကိုရက်သွားစေတတ်လို့ဗိက္ခန္နာဖြစ်တယ်။တတ္တမဆက်ကြီးနှိုးပေးလိုက်လို့ဗိက္ခန္နာဖြစ်တယ်။မိစ္ဆာဝါဒကိုဖြစ်စည်းတတ်လို့ဗိက္ခန္နာဖြစ်တယ်။သမာဝါဒကိုတည်စည်းလို့ဗိက္ခန္နာဖြစ်တယ်။အာကုသလမူလသမုဒ္ဒရဏတော်အကုသိုလ်အမြစ်ကိုပယ်နှုတ်တတ်သည့်ဖြစ်ကြောင့်အကုသိုလ်အမြစ်ကဝိဇာတနာတွေလေအဲဒီအကုသိုလ်အမြစ်ကိုပယ်နှုတ်တတ်သည့်ဖြစ်ကြောင့်ဗိက္ခန္နာဖြစ်တယ်။အပါယဒွါရပိဒါနတော်သမယဖလာတို့ကိုနာကြားလိုက်ရင်အပေတကားကိုပိတ်တတ်သည့်ဖြစ်ကြောင့်ဗိက္ခန္နာဖြစ်တယ်။ကုသလမူလသံရောပနာတော်ကုသိုလ်အမြစ်ကိုကောင်းစွာပေါက်စေတတ်တယ်သမယဖလာတို့ကုသိုလ်အမြစ်တွေကုသိုလ်အမြစ်ကပေါက်ကုသိုလ်သီးတွေသီးလာတော့မယ်။နောက်သီလကုသိုလ်သီးတွေအခုနပြောတမာရီကုသိုလ်အသီးတွေနောက်ဆုံးဝိပဿနာဉာဏ်နောက်ဆုံးအဘိညာဉ်နောက်ဆုံးအာသောခယဉာဏ်ထိအောင်အဲ့ဒီကုသိုလ်အသီးတွေအဲ့ဒီကုသိုလ်ရဲ့အမြင့်ကိုကောင်းစွာပေါက်စေတော့ကုသိုလ်အသီးတွေတမညာဖလာတုတ်ကိုနာကြားလိုက်ရင်ကုသိုလ်အမြင့်လေးကိုယ်တန်တန်မှာတည်သွားပြီအဲ့ဒီကုသိုလ်မြင့်နေကုသိုလ်အသီးတွေပေါက်လာလိမ့်သီလအသီးတွေတမာရီအသီးတွေဝိပဿနာအသီးတွေအဘိညာဉ်အသီးတွေနောက်ဆုံးအာသောခယဉာဏ်ပုတိအာပုဗ္ဗေနိဝါသတိဘဆက်ကိုအာသောခယဉာဏ်အသီးတွေတည်လာလိမ့်မယ်ဒါကြောင့်မလို့ကုသလမူလသံရောပနာတော်ကုသိုလ်ရဲ့အမြင့်ကိုကောင်းစွာပေါက်စေတတ်သည့်ဖြစ်ကြောင့်ဗိက္ခန္နာသက်သက်ဆရာဖြစ်ပါတယ်။သက္ကမကဒွါရဝိဝရဏတော်နတ်ပြည်ကုဏတော်ကအပါယဒွါရပိဒါနာအပေတကားကိုတော့ပိတ်မယ်။သက္ကမကဒွါရဝိဝရဏတော်နတ်ပြည်တကားမေတကား
นิพพานตะกาโกผ่นแต่แม้ผิดจองเลยอภิกขณะผิดไปเลยปริยุทธานะอุปัตตมนะดอปริยุทธานะกิเลสตาโกญิงสีตัดติผิดจองอ๋อที่ตัวนั้นนี่นาไล่ตาเนี่ยทีละกระทามาวิริกมะปริยุทธานะวิริกมะจุโลนะปริยุทธานะถ้าจั่วละวิริกมะเส้นเนาะเปล่าเสียมรู้โหราภาษาผิดไปซะรอเจริญตนะนิตัตตะผิดตาคูราลุกตานี่ไม่ลุกดอกกูโหราภาษาสวยอ่ะวิริกมะล่นจุละวิริกมะเส้นก็ไม่เปล่าเนี่ยรอ ทีเดียร์มาเรียนน่าจะเรียนบวกกว่าปริยุทธานะอ่าที่ก็มาเรียนใจเลยดีกว่าที่พิสิทธิ์ลุยเลยดีกว่าไอ้ลูกศิษย์นี่ปริยุทธานี่ท่าจ่อละเราเลยศิษย์เทียอ่ามาศิษย์ก็ปูเจนเลยดีมาศิษย์ก็เอาได้อะไรมาศิษย์ก็เป็นตั้งสวยแต่วิธีก็มาเพี้ยด้วยไอ้ที่เสียงอะไรบูรณะแบบนั้นไม่รู้ดอกไอ้ยังไม่เท่มาเบี้ยวดอกที่กามยากะปริยุทธานะเสียงไม่เบี้ยวอะไรด้วยแต่มันน่าแต่มันกิริยาหญิงนี่เด็ดพงศ์นี่เด็กว่ากูนึกว่ามันเนี่ยเบ
ေးစေငငယ်လေးတွေတရားနာနေတာတို့ဒီမိသားစုတွေကဟိုဦးချင်းမင်းတော်ဝင်တို့သားတင်ထွန်းအောင်ဆိုတော့တရားလက်တာဝါသနာပါအဲ့တော့ဒီသမယဖလာတဘောမင်းမျိုးသမီးတို့မှာထိုင်နေတယ်လှတာပတ်တာလေးငါစိတ်ထဲကကြိုက်နေတယ်အဘမသိဘူးအလက်လည်းမကန်ဘူးခြေလည်းမကန်ဘူးတော့ငါသီလာတော့မပြတ်ဘူးဒါအဘိဓမ္မာနဲ့ပြတ်တယ်သူများဇနီးကိုကြိုက်နေတယ်ဆိုစိတ်ထဲကအဝိဓိကမှမပြူပရိယုဌာနတော့ဖြစ်လာတယ်အလူတရားဖြစ်လာတယ်အလူတရားဖြစ်တော့မှပရိယုဌာနဖြစ်လာထကြွားခိရိတာလေးကခိရိတာလေးပရိယုဌာနလေးထကြွားတယ်ခိရိပေါ်လာတယ်အရက်တော့ချန်လိုက်တာစိတ်ထဲကဒါမတော့ဘူးကာယကံလည်းကာယကံနဲ့အရက်တော့ချန်လည်းမရှိဝစီကံနဲ့တောက်ချန်လိုက်တာလို့ပြောလို့ရှိရင်အဘမသိသေးဘူးဒါပေမဲ့ရင်းနှွေးလေးအခုရင်းနှွေးလေးတောက်တယ်အဲ့ဒီရေကိုပင်အရက်ဥထင်မှတ်လင်ဒုက္ခတောက်ချလိုက်တယ်တောက်ချလိုက်တဲ့ကာယကံဖြစ်သွားတယ်စိတ်ထဲကရေလို့မထင်မနဲ့နီရင်နွေးလေးကိုဘီယာဟိုပါလဲပါလဲဟိုဘယ်လိုခေါ်မလဲဟိုနီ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 ဆိုတော့ပါလားရန်ရန်ပေါ့ရက်နီနီအဲ့ဒါအရက်နီနီလေးထင်ပြီးတော့ဘီယာလေးထင်ပြီးတော့မျိုးချလိုက်တယ်ဆိုရင် तू ကရေတော့တောက်လိုက်တာသို့တော့စိတ်ထဲကစိတ်ကပြောင်းသွားလိုက်တယ်အရက်လို့ထင်လိုက်တော့ဘာသင်တယ်ပကုတ်ကွက်ကိုခေါင်းကြီးကိုဖက်ထားတာအဲ့ဒါခေါင်းကိုမိမတရားလို့ထင်လိုက်ဖက်တယ်ဆိုအဘသင်တယ်ဒါမိမတော့မရှိဘူးတို့ဒီလိုသွားတယ်အဘိဓမ္မာနဲ့ဝိနည်းနဲ့ရောတာအဲ့တော့ပရိယုဌာနတော့ဖြစ်နေတယ်ကိလေသာသမေတိတမန်တော်ဖြစ်ခြင်းအောင်တမန်တမန်ညဖလာပါတဲ့တမန္နာကအဲ့ဒီဝိရိကမှမရှိတော့ဘူးတို့ပရိယုဌာနတော့ရှိမယ်ဒါအောင်ပရိယုဌာနဝုပတမန္နာတော့ဒီသုတ်တံကိုနာကြားလိုက်ရင်ပရိယုဌာနထကြွသုံးညံ့လာတဲ့ကိလေသာကိုငြိမ့်စီတတ်သည့်ဖြစ်ကြောင်းနဲ့အဘိက္ခန္ဓာဖြစ်ပါတယ်ဒီတဲ့အဖို့တက်သွားတဲ့ဝုပတနာနေ့မညံကူသောပြီအနုတ္တယသမုတ်ဃာဒနတော့နုဒိယကိရိတာကိုအကျွမ်းမဲ့ခွာရောင်းရည်ဖြစ်ကြောင်းလည်းဗိက္ခန္ဓာဖြစ်ပါတယ်တိကာထပ်ဖွင့်ပေးတာ။ကောင်းလိုက်။ပြန်ပြောပြပါမယ်။သံမြတ်ဗလာသုတ်တံကိုနာကြားလိုက်ရတာဖြစ်ခြင်းကြောင့်တန်တာရဆက်ကနိဝတနာတော့တန်တာရဆက်ကြီးနစ်စေတယ်။တန်တာရဆက်ကြီးလဲနေတာကိုရက်သွားစေတယ်။တတ္တမဆက်ကပုဒ္ဒနာတော့တတ္တမသုံးပြသူတော်ကောင်းဆက်ကိုလဲစေတတ်ပါတယ်။အဲဒါကြောင့်လည်းဗိက္ခန္ဓာဖြစ်ပါတယ်။မိစ္ဆာဝါဒဝိဒ္ဒန္တနာတော့မိစ္ဆာဝါဒကိုဖြစ်စည်းတတ်သည့်ဖြစ်ကြောင်းရှေ့ကဒိဋ္ဌိဆရာကြီး6ဦးပြောခဲ့တဲ့အာယတုကဒိဋ္ဌိရဲ့နတ္တိကဒိဋ္ဌိအကရိယဒိဋ္ဌိဆိုတဲ့မိစ္ဆာဝါဒကိုဖြစ်စည်းတတ်သည့်ဖြစ်ကြောင်းအဘိက္ခန္ဓာလည်းဖြစ်ပါတယ်။သမာဝါဒပရိဋ္ဌာပနာတော့ထေရဝါဒအစစ်မြစ္ဆိမပရိပဒတရားကိုသမာဒိဋ္ဌိအစပြသောမဂ်ဂင်ရှေ့ရကိုလဲစေတည်စေတာဖြစ်ခြင်းကြောင့်သမာဝါဒပရိဋ္ဌာပနာဆိုတဲ့ဂုံနဲ့ပြည့်စုံလို့အဘိက္ခန္ဓာလည်းဖြစ်ပါ၏။ဒီချာနာတော်မှာဘုရားဘာသာရဲ့အနှစ်အာကုသလမူလသမုဒ္ဒရဏတော်အာကုသဆိုတဲ့အမြင့်အာကုသလကအာကုသမူလကအမြင့်သမုဒ္ဒရဏတော်ပယ်နှုတ်တတ်သည့်ဖြစ်ကြောင့်အာကုသအမြင့်အဝိဇ္ဇာနဲ့တဏှာကိုဒိဋ္ဌိအဝိဇ္ဇာဒါတွေဆွတ်နှုတ်ပလိုက်တာတောင်းလဲအဘိက္ခန္ဓာဖြစ်ပါတယ်အဲအာကုသအမြင့်ကိုနှုတ်လိုက်တာဖြစ်ခြင်းကြောင့်အပယဒွါရဝိဒါနတော်အပေတကားကိုလည်းပိတ်သွားစေတဲ့ဖြစ်ကြောင့်အဘိက္ခန္ဓာဖြစ်ပါတယ်။ယေသနာတော်ဒီမှာလေအဘိက္ခန္ဓာပန်းဒီအဘိက္ခန္ဓာပန်းဒီနောင်တော်များတရားတွေဘေရှင်ဘုရားတွေပဲဟောဟော။ရှင်ဘုရားအရှင်ဘုရားတရားကနှစ်သက်ပွဲရှိလိုက်တာဖရ။တပိတော်ရှင်မြောက်ဣဇတ်တေကိပန္တုပေတံပုရံတရဏံကိဇာမိလို့ဆိုလို့ဟောလို့ကြားမှုကြားခဲ့ရင်အခုပြောတဲ့အတိတ်ပဲတွေကိုသိချင်မှတ်ပါ။ဩအဘိက္ခန္ဓာပန်းဒီအဘိက္ခန္ဓာပန်းဒီနှစ်သက်ဆရာကောင်းလိုက်တာနှစ်သက်ဆရာကောင်းလိုက်တာလို့ပြောတာဒီအတိတ်ပဲတွေပါလား။အကုသလမူလသမုဒ္ဒရဏတော်အကုသူရဲ့မူလအမြစ်ကိုပယ်နှုတ်လိုက်တာဖြစ်ခြင်းကြောင့်အဘိက္ခန္ဓာနှစ်သက်တယ်နှစ်သက်ဆရာဖြစ်တယ်အဲအကုသူအမြစ်ကိုပယ်နှုတ်လိုက်ရင်အကုသူကဘယ်သွားလဲအပယ်သွားတော့အပါယဒွါရဝိဒါနတော်အပယ်တကားကိုပိတ်တတ်သည်ဖြစ်ကြောင်းလည်းအဘိက္ခန္ဓာဖြစ်ပါတယ်
ဒါဓမ္မစရိယသင်ခဲ့တဲ့အရှင်ဒီသေချာနားထောင်ပါမှာသူတို့ကြော်ခဲ့တယ်သူတို့ကြော်ခဲ့တယ်နော်သူဒီလက်ကဟိုကိုလိုတဲ့ချတာပဲဒီလောက်ထိမှစာမွေးဝဲလည်းမမေးတော့ကြော်ခဲ့လိုက်ဟိုဓမ္မစရိယအောင်တဲ့ဒီနားတဲ့ရက်နေဖြစ်နေတာကြော်ခဲ့တာသူတော့တစ်ခါကျရင်စာမွေးဝဲကမေးပြီဖြေပြီဆိုရင်အနှစ်သာရရှိတဲ့နေရာဆိုကြော်ကြော်သွားတယ်နော်ဒါပေမဲ့ကုသလမူလသံရောပဏတော့ကုသိုလ်ရဲ့အမြင့်ကိုကောင်းစွာပေါက်စေတတ်သည့်အဖြစ်ကြောင့်သီလဣန္ဒြေသံရောသရောက်ခဲ့ပြီသီလသီလမေဇိမသီလမာသီလဣန္ဒြေသံဝရသံရောသအဲဒီပြောခဲ့ပြီအဲ့ဒီကနေပြမတကပရမဇန်ဒုတိယဇန်တတိယဇန်သရုဒ္ဓဇန်အဲ့ဒီကနေဝိပဒနာအဲ့ဒီမနောမယိတိဩဒါတွေအကုန်လုံးနေရကုသိုလ်ရဲ့အမြင့်တွေကိုကောင်းစွာပေါက်စေတဲ့အဖြစ်ကြောင့်လည်းအဘိက္ခန္တာဖြစ်ပါတယ်ကုသိုလ်ရဲ့အမြင့်ကိုပေါက်စေပြီဆိုမှတော့သက္ကမက္ကဒွါရဝိဝရဏတော်နတ်ပြည်တကာမဲ့တကာကိုဖွင့်တတ်သည့်ဖြစ်ကြောင့်လည်းအဘိက္ခန္တာကုသိုလ်အမြင့်လေးတည်ပြီဆိုမဲ့တကာနတ်ပြည်တကာပွင့်ပြီပေါ့နောက်ဆက်ပြောတယ်သမဏေဖလားသမဏေဖလားမှာပါတဲ့သမဏတိကိလေသာသမေတိတိကိသမဏောဖြစ်ခြင်းကိလေသာကိုငြင်းစေပြီးဖြစ်ခြင်းရောက်ဝိတေကမကိုမထဲ့တော့ပရိယုဌာဏဝုပသမဏတော့ပရိယုဌာဏကိလေသာကိုငြင်းစေတတ်သည့်ထကြွတဲ့ကိလေသာစိတ်ထဲပေါ်လာတယ်မစရိကအရင်လိုမစရိကလိုချင်တယ်အဲ့ဒါဟိုဘာလဲရန်ရိုဘာတွေ့လို့ရန်ရိုဘာကိုလိုချင်တယ်ဖြစ်လေတယ်ပရိယုဌာဏဖြစ်သွားတယ်အနုသေယကတိုက်တွန်းလိုက်ဒါသမယဖလာတော့ကိုသင်ယူနေတဲ့အဆင့်မှာဆိုရင်ဒီလောက်မပြောတဲ့မဖြစ်တင်တော့ဘူးတို့ရဲ့အာရမကြီးလိုချင်လိုက်တာဗျာအဲ့ကားလေးလိုချင်လိုက်တာအဲ့စိန်များလို့ပရိယုဌာဏမဖြစ်တင်တော့ဘူးအနုတ္တယကိုကြံသေးရင်တော့မှရဟန်းတော်တစ်ပါးအနေနဲ့အဲ့တော့ပရိယုဌာဏဝုပသမဏတော့ပရိယုဌာဏကိရိတာကိုငြင်းစီတက်သည်ဖြစ်ကြောင်းဘိက္ခန္တာဖြစ်ပါတယ်ဒီတဲ့တက်လိုက်ရင်အနုတ္တယသမုတ်ဂါရဏတော့အနုတ္တယကိရိတာကိုအကျွမ်းမဲ့ခွာခြင်းအကြောင်းဖြစ်ရင်ဘိက္ခန္တာဒါပြောစရာမလိုတော့ဒါအရိယာဖြစ်သွားပြီအဲ့ဒါကြောင့်မလို့အဘိက္ခန္တာအဘိက္ခန္တာလို့ဆိုပါသည်တဲ့ဒါပါပဲနော်ဘိက္ခန္တာအဲ့တော့ဒါမှခုနကအမောက်ထားတဲ့ဥဝလှံပြသလိုဒါတွေကတော့ခဏခဏတရားတွေပွဲတွေမှာနာနေရတာဖြစ်ချင်းကြောင့်ခုနကပြောသလိုသိမပြောတော့ပါဘူးနော်အောက်ထားတဲ့ဥဝလှံပြလေသလိုဖုံထားတာဒီတာခဏခဏကြားဘူးကြပါလိမ့်မယ်ဒါတွေကနော်အဲ့တော့ဒီနေရာမှာပြောချင်တာလေးတစ်ခုပဲရှိပါတယ်အဲ့တော့မန်တပီတော်ကိုသူတော်တရားကဝေးနေတဲ့ပုဂ္ဂိုလ်မန်တပီတော်ကိုမန်တပီတော်အဇရသမင်းကြီးကိုအသဓမ္မမသူတော်တို့ဤတရားမှာသူ့ဆရာတွေရဲ့ဘသူတွေလဲကြည်လေတိတိဆရာတွေဘိမသာရကိုတတ်ခိုင်းမဲ့ပုဂ္ဂိုလ်တွေဘုရားကိုများနေပြီမဲ့ချက်ချမြောက်ပေးတဲ့ပုဂ္ဂိုလ်တွေအဲ့ဒါအမသူတော်တွေပေါ့သူတို့ရဲ့တရားတွေလိုက်နာခဲ့တာမန်တပီတော်အဇရသမင်းကြီးအဇရသက်ကိုအသဓမ္မမသူတော်တို့ဤတရားမှာဘုရားပင်နေနာထစေတော်မူသည်လည်းဖြစ်တော်ပရိသဏမြတ်သစ်ရွယ်စားခြင်းဖုံးအပ်သောအရာဝတ္ထုကိုဝေဝရေယယထဖွင့်ပြရသကဲ့သို့ဤဝဤအတူတဲ့ကသဗ္ဗသာကသဗ္ဗမိတော်မူသောဘဂဝတော်မြတ်စွာဘုရားသာသနန္တရာဌာနသာသနာတော်ကိုရာခါမပပုတိစ၍မိစ္ဆာဒိဋ္ဌိကေနပရိသဏမိစ္ဆာဒိဋ္ဌိဟူသောတောရှုပ်ဖုံးကွယ်သောသာသနာတော်ကိုဝိဝရဏဒီနာဖွင့်ပြတော်မူသည်လည်းဖြစ်တော်ကသဗ္ဗဘုရားရှင်သာသနာတော်ပွေသွားတော့အဲ့ဒီမှာတို့ဓမ္မဆက်ကြမှာပဝတိတံလေစီတယ်လို့ဆိုတဲ့သကလုံးလေးပါပါတယ်ပိုတိတေနအဲ့ဒါဘာပြောတာလဲဓမ္မဆက်ကြတော့မှာမြတ်စွာဘုရားတရားတော်သိပြီးသွားပြီဒေသနာဟောပြီးတော့ရှင်ကုဏ္ဏညာကြီးလည်းသောတာပန်တည်သွားတဲ့ခါကျတော့ဘုရားရှင်ကသဗ္ဗဘုရားရှင်သာသနာနောက်ပိုင်းမှာရပ်ဆိုင်းသွားတဲ့အဲ့ဒီသာသနာဆက်ကြီးရဓမ္မဆက်ကြတော့အဆုံးမှာပြန်လည်လိုက်တယ်ဒါကိုတက္ကရာတိကာရီကဖွင့်တာအဲ့ဒါအဲ့လိုလေမှတ်လားနော်အခုတော့တပည့်တော်အဲဖရာအစရှိတယ်ယရဏာတိဟူသောအစင်းတို့ကိုမြင်ပါပြီဖရာဖရာကိုဖရာလို့မမြင်လို့ယန္တူလို့မြင်လို့မြားနဲ့ခွန်းခိုင်းတာဒိင်းနဲ့ခွန်းခိုင်းတာနာရဂိတိစင်နဲ့တက်ခိုင်းတာအခုတပည့်တော်ကဗုဒ္ဓတိရတနာရူပန်ဤဖရာအစရှိတော်ယရဏာတိဟူသောအစင်းတို့ကိုအပတ်သက်တော့မမြင်ရတော့မေတပည့်တော်အားဖုံးနေတဲ့မောဟကြီးတွေမောဟကြီးကအမိုက်တကြီးကဖုံးနေတာသူမြတ်စွာဘုရားဒေသနာတော်ပြလိုက်တော့မြင်သွားပြီတဲ့ဒါပြောတာအဲ့ဒီကြမှာသူကဘုရားရှင်ကိုကြည်ညိုပြီးတော့မှဧသံဗန္ဓိရှဘဂဝနံတရဏံကိစ္ဆာမိအန္ဒီမြတ်စွာဘုရားဧသောအဟံတပိတော်ဒီဘဂဝနံတရဏံကိစ္ဆာမိဒီဘဂဝါမြတ်စွာဘုရားဒီမေတပိတော်ဤတရဏံကိုဝရတိပရာယနံလဲလောင်းရတိအရင်တော့ထိုင်ရင်လည်းမိဖုရားတွေနဲ့ထိုင်နေအိပ်ရင်လည်းမိဖုရားတွေနဲ့အိပ်တယ်ကာမထိုင်ရင်လေဒေါသနဲ့ထိုင်နေအိပ်ရင်လေဒေါသနဲ့အိပ်တယ်။ဘ
ိမသာရရဲ့တပည့်လက်သားတွေဘလူတွေရှိတယ်ထောင်တယ်တယောက်တွေထောင်တယ်သွားမယ်သူအကုန်လိုက်ဖမ်းတာလေဗိမသာရကိုဖမ်းပြီဆိုမှအဖေတော်ဖမ်းပြီဆိုမှအဖေရဲ့တပည့်မတ်ချုပ်ကြီးနိုင်ုံအကုန်ဖမ်းအကုန်တတ်အနည်းရမှာပဲနိုင်ငံတိုင်းမှာရှိတယ်ခေတ္တိုင်းမှာရှိတယ်ဘယ်သူမှစောင်းပြောတာလည်းမဟုတ်ခေတ္တိုင်းပဲအမင်းတို့မင်းတို့မကြိုက်ဘူးဆိုရင်မင်းတို့မင်းကိုယ်ဝယ်တဲ့ဘုံရစားထွက်ပြေးရတာလေဒါအောက်ပြီးအောက်ရဆင်းပြေးရတာအထို့အမေဒေါ်တင်လာဒေါ်တင်လာရဲ့အမေကဒေါ်မင်းကလေးဒေါ်မင်းကလေးရဲ့အမေတွေကမမင်းလေမမင်းဆွဲတဲ့အဲ့ဒါတီဘောမင်းကိုယ်ဝယ်တဲ့ဆရာတော်ဘုရားကြီးရဲ့ဆွမ်းအမတွေဆွမ်းအမတွေကွန်အမတွေပဲတီဘောမင်းအရာကြသွားတဲ့တီဘောမင်းလည်းကြာတော့တခုဖြစ်မှာဆိုလို့ဆိုပြီးတော့ဘုကလေးကိုထွက်ပြေးတယ်မမင်းလေမမင်းဆွဲခေါ်တယ်အလွန်ချောတယ်တော့ဒေါ်မင်းကလေးကချောတယ်ဘင်းဆရာတော်ကြီးရဲ့တပည့်တွေမိညင်မင်းသားတွေပေါ့အဲ့တော့ကြောက်ပြီးဘုကလေးကိုဆင်းပြေးလာဟိုအညာလေးအဲ့ဒီမှာပါလာတဲ့ယရနာနဲ့ထုတ်ခွဲပြီးတော့သူတို့ချမ်းသာသွားတယ်မမင်းလည်းမမင်းဆွဲနေတော်မင်းကလေးကိုမွေးတာတော်မင်းကလေးနဲ့တော်တန်လာမွေးတယ်တို့ကလည်းမင်းမျိုးလို့ပြောလို့ရတယ်ပြောခြင်းဆိုဆရာအဖွားရဲ့အဖွားပေါ့အမေရဲ့တော်မင်းတော်တန်လာရဲ့အမေသက်90နာမှာဆုံးသွားတယ်အသက်ရှိကြတယ်မင်းကလေးရဲ့အမေတွေလည်းတက်90ဆိုလုံငယ်နှစ်ပေါင်း180 200လောက်200กว่า180လောက်ပါဖြစ်ပြတယ်ဒေါ်တန်လာ80မှာဆုံးဒေါ်တန်လာရဲ့အမေက80ပုံမှာဆုံးဒေါ်တန်လာဘွားက89လောက်မှာဆုံးဆိုတော့ဟောကြည့်လိုက်ပေါ့သူတို့တွေလည်းပြေးရတာအားတဲ့သူတို့ပြောတယ်သူတို့ပါလဲယရနာလေးထုခွဲပြီးတော့လေတွေဝယ်ပြီးတော့လှုပ်လှုပ်ကြတယ်ပေါ့အဲ့တော့ဒိမသာရာမင်းကြီးတို့တော့ဖေးတော်ထောင်သွင်းပြီဆိုတော့အဲ့ဒီဖေးရဲ့အမတ်သူ့ရဲ့ဝင်ကြီးအကုန်ဖမ်းသူတို့မြလို့ရန်သူတို့မြင်လာတာအဲ့လိုမမြင်တော့ဘူးတဲ့အဲ့လိုမြင်လာတာလေအခုကျတော့ဖျားကိုပဲလဲလဲအောင်ရတရားကိုပဲလဲလဲအောင်တန်ဃာကိုပဲလဲအောင်ပြောတော့အဲ့ဒီဒေါသတွေအကုန်ပြောင်းဒါကိုပြောတာဒါကြောင့်တော့အကုန်ပြောင်းပရာယဏလဲလဲအောင်ရအဂတ္တမကောင်းမှုမှတာတာစောင့်ရှောက်တော်မူတတ်ပါတယ်ဖျားတဲ့ပြီးတော့သူတို့အကုန်လွှတ်တော်မယ်ဣဒ္ဓသစီဝါကိုလည်းဝိဒါတာစီမံပေးပါတယ်ဖျားတဲ့တော့မြတ်စွာဘုရားကိုတပည့်တော်တပည့်တော်ရဲ့အစည်းဘွားကိုစီမံပေးတယ်ရှင်မရောက်ကိုးလိုက်တာဖြစ်ချင်းရောက်လဲလင်းလိုက်တာဖြစ်ချင်းရောက်မကောင်းမှုတွေကနေစောင့်ရှောက်ပေးတယ်သီဝချမ်းသာကိုစီမံတော်မူလို့ရှင်ဤနီးအပြင်ဘဂဝန္တံမြတ်စွာဘုရားကိုကိစ္ဆာမိကိုးဝဲပါကြီးတိပါကြီးပဇာမိစိကပ်ပါကြီးတိဝါမိပြိဝဲပါကြီးပြီးယူပါတာမိချင်းကပ်ပါကြီးအော်ဇာနာမိဘုဇာမိအရှင်ဘုရားကိုဖျားလို့သိပါပြီဇာနာမိဘုဇာမိကောင်းလိုက်တဲ့နဲ့သိပြီဘိုးကွယ်စိကပ်တိမပါကြီးပြောတာဒါရင်ဘကပဲနဲ့မြတ်စွာဘုရားဟောလိုက်တဲ့ဓမ္မကိုလည်းဓမ္မင်္ဆဘိက္ခုတန်ခင်းစာတရားသံဃာအဲ့ဒီတရားသံဃာကိုလည်းတပည့်တော်ပုဂ္ဂိုလ်စီကပါ၏ဒီတရားဆိုတာယထာအနုသိတ္တံဆုံးမတဲ့အတိုင်းပရိပစ္ဆမန္တိကျင့်စေဖြစ်တဲ့မဂ္ဂရံပုဂ္ဂိုလ်တွေရှိတယ်လို့ကျင့်လိုက်တဲ့ပုဂ္ဂိုလ်တွေစတုတ္ထအပါယသူအပေလေးပါးတို့နဲ့အပတ္တမန္တိမကြသေးလို့ကတ်တော်ပြုပြီးဒါရေတိဆောင်းတတ်တယ်ဒီပေါ်တဲ့တန်ကျင့်လို့ရှိရင်အပေလေးပါးကမကြအောင်ဆိုလို့ဓမ္မခေါ်တာအဲ့ဒီဓမ္မဒီအရိယာမက်ပဲအရိယာမက်ကငရဲအပေလေးပါးကမကြအောင်ဆောင်းလိုက်တယ်အဲ့ဒီအရိယာမက်ကဘုသူ့အာရုံပြီးတော့နိဗ္ဗာန်အာရုံပြီးတော့သူ့အာရမဏိကဖြစ်တဲ့အရိယာမက်နဲ့အာယုံနိဗ္ဗာန်ယူလိုက်နှစ်ခုယူလိုက်ဒါပြင်အဲ့ဒီအရိယာမက်ကဒီမှာရသလားမရဘူးဖိုးရောက်သွားတယ်ဒါပြင်ဖိုးလည်းယူလိုက်တယ်အရိယာမက်၄ပါးနိဗ္ဗာန်၅ကိုယ်၄ပါးတဲ့တော့လောကုတ္တရာ၉ပါးလောရရကိုပါသည်ဓမ္မပဲဒါဖြင့်ယင်အရိယဖလာနဲ့အရိယမတ်တွေကိုရဖို့အတွက်ဒီပရိယတ်တိနာရာကြားတာဒီစာပေကြီးရလူတွေပြိကတ်တွေအတောင်တပရိယတ်တိဓမ္မောပြီပရိယတ်တိဓမ္မသည်လဲဓမ္မမြည်ပါသေးတယ်တဲ့မြည်ပါသေးတယ်ဓမ္မမြည်ပါသေးတယ်နော်ဓမ္မမြည်ပါသေးတယ်အဲ့တော့ပရိယတ်တိဓမ္မကိုလဲပရိယတ်တိဆောင်ရွက်နေတဲ့အရှင်ဘုရားတွေကိုလဲလှူတာတန်းတာပဲမဉ္ဇဉ်ရတဲ့ပုဂ္ဂိုလ်မှလှူမယ်ဆိုမဉ္ဇဉ်ရတဲ့ပုဂ္ဂိုလ်ကမက်ဆေ့ပြီးရင်ပြီးသွားတယ်လှူစရာမလှူလို့မရဘူးပြီးတော့သောတာပန်မှာဆိုလည်းဘသူဟာသောတာပန်လဲဘသူဟာသက္ကရာဘလို့သိမလဲမသိဘူး sorry တော့ဒီတော့သမ္မာသမ္ဗုဒ္ဓရှိတယ်ဒေသင်ကြီးကဘာတသိန်းပါရမီဖြည့်တဲ့သမ္မာသမ္ဗုဒ္ဓပြည့်စေကဗုဒ္ဓရှိတယ်ဒါကနှစ်သင်ကြီးကဘာတသိန်းဟိုသရုသစ္စာအရိယသရုသစ္စာဗုဒ္ဓရှိတယ်အဲ့ဒါကဒီယန္နာတွေသောတာပန်ဆိုတာနေသုဒ္ဓဗုဒ္ဓရှိတယ်ဗိဒ္ဓသုံးဖို့သင်တာတွေစာချစာသင်တယ်အဲ့တော့ဗုဒ္ဓ၄မျိုးဗုဒ္ဓ၄မျိုးဘုရားလေးမျိုးဘယ်ရသည်သုတ္တဗုဒ္ဓအသိရတယ်တို့တရားဟောနေတဲ့ဘုန်းကြီးတွေဟောတိပိဋကအရှင်မြတ်တွေစာချနေတယ်သုတ္တဗုဒ္ဓတွေဗုဒ္ဓသမ္မာသမ္ဗုဒ္ဓစတ္တရောဗုဒ္ဓအဲ့တော့ဗုဒ္ဓလေးမျိုးရှိတယ်သမ္မာသမ္ဗုဒ္ဓဘုရားရှင်ဒေသင်ကြီးကဘာတသိပါရမီဖြည့်
ဒီစကဘုရားနဲ့သင်ချက်တသိန်းကဘာဘုရားသိန်းပါရင်ဖြစ်စကဘုရားတရဆရုတ်သစ္စာဘုရားသစ္စာလေးပါးသိတယ်သောတာပန်တက္ကရာအနာဂံညာနာတိယုသုဒ္ဓဘုရားဘယမြတ်စွာဘုရားတရားတော်တွေကိုသင်ယူမှတ်တာနာကြဆောင်းထားတဲ့ပုဂ္ဂိုလ်တွေသုဒ္ဓဘုရားတွေထည့်ဖို့ရာဂဝိရာဂမန်ရာဂဝိရာဂမန္နေဇမသောကံဓမ္မမသင်္ကတမပတိကုပတိကုလံ မဒုရမိမံပါကုဏံသူဝိပဒံဓမ္မမိမံတရဏတမုပိဟိလို့ဒီလိုပါဠိတွေလည်းရှိပါတယ်နော်ရာဂဝိရာဂရာဂယမတမဲ့ကြောင့်ဖြစ်သောရာဂကိုပယ်ကြောင့်ဖြစ်သောဓမ္မရိယမဲ့တရားလကောက်ဟောရာဂကိုတကယ်ပယ်တာအရိယမဲ့အနေစံတုံ့လုတ်တတ်သောတဏ္ဏမရှိသောအာသောကံဝန်းနေခြင်းလည်းမရှိသောဓမ္မရိယဘုရားလကောက်အသင်္ကတံ၄ပါးသောအကြောင်းတို့ကြောင့်မပြုတ်ပြန်တဲ့ဓမ္မနိဗ္ဗာန်တရားကိုလကောက်ဟောအပြင် ဟုတ်တာတရားကိုးပါးဖြစ်သွားပြီအပရိကုလံသုံးတစ်ခုသောနိမယ္စန့်ကျင်ပဲမရှိသောအလုရှိယကောင်းမြတ်တာသောမထုရန်ချိုးစိတ်သောအရသာနဲ့တူသောအခုနံအဝါဝစာလေ့လာတာပြီးသောဝါမြတ်သောဂုဏ်ရှိသောသူဝိပတံကောင်းစွာဝေမသောဣမံတမံဣပရိယတရားတော်ကိုလည်းဒီပရိယတရားတော်အမြဲတမ်းနေတိုင်းထူစာကြည့်နေရတယ်အမြဲတမ်းလေ့လာနေပကုဏကောင်းစွာဝေမနေရတယ်အဲဒါဒီပရိယတရားကိုလည်းပါတယ်ဣမံတမံဣမက်ဖို့နိဗ္ဗာန်ဓ
Hello. Yo de Pali do de si ba de. Yang mulu. Yoko da de ya kuwa ne. Oh, una ga. Priya de ya yuen de ya seba. Sama kana de kumpa do ara. No. Me de ya gu. Parana. Ari me de ya ni ba ayong piu de me ga ara mani ga. Me go ni ba na da. Ara mana piu siu na piu siu di si da. Ni ba na me ga da. Ara mana piu siu na piu siu. Oh, ni ba na. Kwa me ayong piu me. ဖို့ကလည်းနိဗ္ဗာန်အာယုံပြုတယ်သတ္တရောအာရမဏိကအာယုံနဲ့အာယုံအာရမဏိကသွားနေတယ်သတ္တအဲ့ဒီအာယုံအာရမဏိကတွေရဖို့အတွက်ကိုပြည့်ရတဲ့ရေးပြည့်တဲ့သုံးမှုသင်ရပါတယ်ဓမ္မခန္ဓာတွေသင်ရပါတယ်ဒါကြောင့်မလို့ဓမ္မခန္ဓာတွေထည့်ပြီမဖို့နိဗ္ဗာန်ပရိယဓမ္မခန္ဓာဆိုတဲ့ဆယ်တန်သောတရားတော်လို့မှတ်လိုက်တန်ခါတော်ရှင်သူမြတ်ဒိဋ္ဌိသီလသင်္ကာဒေနအယူသီလသူ့မြတ်သောအပြင်ပေါ
နော်ဒါလေးမှတ်လိုက်ဒါလေးမှတ်လိုက်ရပြီအားကသာသီတရဏကောဒါဖြင့်ဒါဖြင့်ကောင်းပြီအိုးယရဏတုံမှာပါတဲ့သတုသူပုရိသယထပုရိသယုကလေယုကေသူယောက်ျားဆောင်ဟုတ်ရင်နော်ဒေးရောက်တော့ယောက်ျားဆောင်ဒိန်နံပြိလသပစ္စည်းဝတ္ထုပြိလူကြောင့်ဖြစ်တဲ့ဒါနစေတနာကိုမဘလများသောအကျိုးရှိတယ်လို့ဆိုတယ်သိပြီသားရေပုဂ္ဂလထသတ္တအသတ္တလောက်ပြောရင်ရပြီကောင်းပြီအဲ့ဒီမှာတင်ဇာတသကြီးဥပဒကဖြစ်သွားပြီးတဲ့ခါမှာအဲ့ဒီဥပဒကရောက်သွားပြီးတဲ့ခါမှာတရဏဂမနကထာဆိုပြီးတော့တရဏဂုံအဲ့တော့တရဏဂုံကမှတရဏကို၎င်းမှတ်ခဲ့နော်သိချာရှင်းနေပါပြီတရဏတရဏံတရဏ၎င်းတရဏဂမနံတရဏဂုံ၎င်းရောခြင်းပုဂ္ဂိုလ်သည်တရဏံကိုးကွယ်ရဝေကစ္စတိစိကတာဤတရဏဂုံကိုးကွယ်တတ်တဲ့ပုဂ္ဂိုလ်၎င်းသုံးခုရှိသွားပြီတရဏရှင်းပါမယ်တရဏဂမနတရဏဂုံရှင်းပါမယ်တရဏဂုံကိုယ်ဝယ်စိတ်ကသူရှင်းပါမယ်ပုဂ္ဂိုလ်တရဏဂမနပပိဒတရဏဂုံအပြားကိုရှင်းပါမယ်တရဏဂမနဖလားတရဏဂုံရဲ့အကျိုးအာနိသင်ကိုရှင်းပါမယ်တန်ကိလေသတရဏဂုံညှဉ်းနှွမ်းစေတဲ့အရာကိုရှင်းပါမယ်ပြီးတော့တရဏဂုံပြည့်ခြင်း၎င်းလို့ခုနှစ်ခုပါတရဏဂမနတရဏဂုံယူသူတရဏဂုံအပြားတရဏဂုံအကျိုးတရဏဂုံညှဉ်းနှွမ်းကြောင်းတရဏဂုံပြည့်ကြောင်းလို့အဲ့ဒီခုနှစ်ခုသိဖို့တော့လိုပါတယ်ဘုရားဘာသာဘုရားဘာသာစစ်စစ်တရားတော်ကိုနာတရဏဂုံစစ်စစ်ဘုရားကပြောပြီးတရဏဂုံစစ်စစ်ယူလိုက်တာနဲ့ဘာတွေဖြစ်မလဲလို့ကြည့်မယ်နော်တရဏဂုံစစ်စစ်ယူလိုက်တာနဲ့ဘာဖြစ်မလဲလို့ကြည့်မယ်ဟုတ်ပြီနော်အဲ့တော့တရဏကိုစရှင်းမယ်တရဏဆိုတာဘာလဲဟိန္ဒနာပဲပယ်ဖြောက်တယ်ဖြည့်စည်တတ်တယ်ဟောတရဏဆိုတာဘာလဲတရတိဟိန္ဒရီတရဏဖြည့်စည်တတ်တယ်ညင်းစေတတ်တယ်။ဓာရီကိုညင်းစေလေ။ဘေးရီကိုပယ်ဖြောက်လေတရဏက။ရှင်များတို့ဗုဒ္ဓံတရဏံကိစ္ဆာမိတရဏကိုယူလိုက်တယ်နဲ့ဘာတွေပယ်ဖြောက်လဲ။ဓာရီကိုဘယင်းဝေဘေးကို၎င်းဟော
ဖြစ်လာပြီ။တဏ္ဍာမစိတ်နဲ့ပြင်းစွာထိတ်လန့်ခြင်းကို၎င်းဒုက္ခကိုဆင်းရဲခြင်းကို၎င်းဒုက္ခရီပရိကိလေသံဒုက္ခရီဘဝ၌သဝံခြင်းနှိပ်စက်ခံရခြင်းပူလောင်ရခြင်းကို၎င်းခန္ဓာတိဝိနာသေတိပြေပြောက်တတ်ပါ၏လေးခုဗျ။အဲ့တော့ဝဋ်တဗယံဝတ်ဆင်းရဲကိုဝိနိုင်ဖြစ်မဲ့ဘေးကိုတဏ္ဍာသံစိတ်နဲ့ပြင်းစွာထိတ်လန့်တာကိုဒုက္ခကိုဆင်းရဲကိုဒုက္ခတိပရိကိလေသံမခွေးဖြစ်နေလဲဆိုရင်လေကောင်းအောင်ဖြစ်တော့မှကောင်းကောင်းလေးအဲ့ဒီခွေးဟာသူကတော့ဒီမှာခွေးလေးတွေရှိတယ်ကောင်းကောင်းမောင်ထားတာပဲသူတို့ကုန်လိုက်တဲ့ကုန်ချစေဟိုတန်းနေကြိုက်လာပြန်ပြီသူတို့ဝင်းသွားပြန်ပြီသူတို့ဆေးထိုးရပြန်ပြီနော်သူဆေးထိုးပြန်သူတို့ခွေးလေးတွေရှိတယ်လူတဲ့ကုန်သေးတယ်သူတို့ရေချိုးတဲ့ဆက်ပြား6000နဲ့လူဆက်ပြန်အဲ့လောက်မပေးရအောင်ဒါသူတို့အဲ့လောက်ကောင်းကောင်းထားတော့လဲကောင်းကောင်းထားပြန်ထားညတော့လဲဒုက္ခရီပုံမှာဖြစ်တယ်တရိစ္ဆာန်စသည်ဖြင့်ကြည့်တဲ့ကောင်ငယ်တဲ့ကောင်ကြိုက်တယ်အနှိမ့်ဆက်ခံရတယ်သူတို့မှအများတန်းစားနေတာတွေဒေါသဖြစ်နေတာတွေသူတို့အများတန်းပူလောင်နေတယ်ပူလောင်နေတယ်ဟုတ်ပူလောင်နေတယ်အဲကျောင်းကခွေးတွေကတော့ဟိုရောဝလာဆိုတာသိတယ်မဆရာဝန်တွေအလွန်ဆိုးတယ်တဲ့ဒီရောက်တော့အရိယာတွေကိုပြင်တယ်ဘယ်သူမှမကြိုက်ဘူးတကူတကူကသူကလမ်းအောင်ပြလဲသေးတယ်အေးရောမကြိုက်ဘူးနည်းနည်းပါပါများဟန့်မလားပြမဟန့်သောတာတွေနဲ့ပူလောင်းနေတယ်။ဆာလောင်ခြင်းတွေနဲ့ပူလောင်းနေတယ်။ကိလေသာဘာရဏဥပါဒပနာ။အဲ့ဒီလိုဖြစ်နေတာဖြစ်ခြင်းကြောင့်ဒုက္ခတိပရိကိလေသာလို့ဆိုပါတယ်။ဒုက္ခတိဘုံမှာရောက်သွားလိုက်တာနဲ့အမနည်းရဒီမှာကြောင်လေးတကောင်ကြောင်တကောင်လာတယ်။ကြောင်တကောင်ကငါးအိုလာဖမ်းတယ်။ငါးအိုငါးအိုတခါတည်းလာဖမ်းတယ်။အမနည်းအဲ့ကြောင်ဦးစင်းတစ်ပါးခဲနဲ့ပေါက်ပြီးခြောက်လိုက်တယ်။အဲ့ကြောင်ဟိုဘက်ကကြောင်ဓမ္မစကြာကြောင်လေးကိုကျော်သွားပြီးခုံချရတယ်။ခွေးပေါ်ခုံချခွေးကိုသွားပြီးကုတ်လိုက်တော့ခွေးရဲ့ကိုက်သေးသွားတယ်။အဲဒီအကြောင်းနဲ့ကိုတော်တစ်ပါးနဲ့ပုတ်စော်နာမဆိုလို့ဟိုကဘုန်းကြီးတစ်ပါးတည်းရှိတယ်။ तू လည်းမလုပ်ရဘူး။အဲအကြောင်းသေးယူသွားပြီးမြုပ်လဲ။ဟောကြီးတဲ့ကောင်တိုင်း तू ကငါးဟိုကြောင်ဝစားတယ်။ကြောင်ကိုအဲခွေးရကိုက်တယ်။ကြီးနိုင်ငံညင်းစဲဖြစ်နေတယ်။အဲကြီးနိုင်ငံညင်းစဲစိတ်သက်ရှိပြီးဖြစ်နေရင်အဲ့ဒါတရိစ္ဆာန်လောကပဲ။လူတွေမှာအရိယာတွေရဲ့နေပဲတရဏဂုံယူထားတယ်ဗုဒ္ဓဘာသာရဲ့နေပဲသူတော်ကောင်းတဲ့နေပဲမှာကြီးနိုင်ငယ်ညင်းစေမရှိဘူးဖိတ်သနာမရှိဘူးအဲ့ဒါတရဏဂုံပဲဖိတ်သနာရှိနေဆိုတရဏဂုံမရှိဘူးအဲဖရာတွေပဲတဲအဲပိတ်ဖြူတွေပဲဝပရိပဲစိတ်တယ်သူကငကိုတွေကဘယံဖိတ်တတိဝိညာသေတိလို့သူဖွင့်လာတာတရဏဂုံကအဲ့ဒီညင်းစေတဲ့သဘောတဏ္ဏမှာရှိနေပြီဆိုရင်တရဏဂုံမဖြစ်တော့ဘူးယရဏတရယရဏသုံးပါးနဲ့အဝေးကြီးဒူရီဒူရာအခုသိဖို့တော့လိုပါတယ်လေးခုဝဆင်းရဲ့ဟုတ်ပြီနော်စိတ်ထိတ်လန့်ခြင်းကိုဆင်းရဲ့ဒုက္ခရီပုံ၌ခံစားရမယ်ဒုက္ခရီပရိကိလေသပူလောင်မှုတွေကိုအေးပယ်နိုင်ပါတယ်တားဆီးနိုင်ပါတယ်အကောင့်မီဘုရားကဘယ်လိုတားဆီးလဲဓမ္မကဘယ်လိုတားဆီးလဲသံဃာကဘယ်လိုတားဆီးလဲမေးစရာရှိလားရှင်မယားဘုရားကဘယံသန္တာသံဒုက္ခံဒုက္ခရီပရိကိလေသလေးကိုတရဏုံကြောင်းဟောရတာခက်ခဲတယ်။ရတာလည်းရှိတော့ရှိတယ်။ဒုက္ခဝဋ်တံဝဆင်းရဲ့ဝဘေးဟောပြီနော်။သန္တာသံပုပြင်းစွာပူလောင်ခြင်းဒုက္ခကိုဆင်းရဲ့ဒုက္ခိပရိကိလေသံဒုက္ခိပုံမှာရောက်နေရတဲ့ပူလောင်မှုတွေ။ဒါပြန်ဘုရောဘုရားရှင်ကဘယ်လိုလဲဘုရောဘုရားရှင်ကိုရောမြတ်တိဟိတိအကြောင်းဖြစ်သောစီးပွား၌စီးပွားမှာဘဝတနေနာတတဝါတို့ကိုဖြစ်စေခြင်းအပြင်၎င်းဟိန္ဒတိဟောတတမြတ်စွာဘုရားရှင်ကတတဝါတွေကိုဓာရီကသီလဟောသီလသမ္ပန္နသီလနဲ့ပြည့်စုံညာလို့သူပြောလိုက်တယ်သမ္ပန္နသီလဘိကွေဝိဟာရထဘိကွေယံတော်မြတ်ဥစ္စသားတို့သမ္ပန္နသီလသီလနဲ့ပြည့်စုံသည်ဖြစ်ဝိဟာရထနေကြပါတဆီဝါသီလပြည့်စုံတဲ့သီလနဲ့နေနေတဲ့နဲ့ပြီးသွားပြီတဆီဝါမှာတိုက်တွန်းလိုက်တာဆီဝါကြီးမဖြစ်စေအစည်းအဝါဟိုပဆန့်စည်းဝါရော့ကွာမင်းကွာဒေါ်ဒေါ်လာတသန်းနဲ့ကွာစည်းဝါကြီးလို့ပြောလဲဒီဘုစည်းဝါထောင်နိုင်သွားတယ်ဘုဖုံကြီးကြတော့တံပန္နသီလဘိတ်ခွေဝိရထတမာရီတမာရီနဲ့ပြည့်စုံပညာနဲ့ပြည့်စုံလို့ပြောလိုက်ရင်အဲ့ဒါခိတအစည်းအဝါချမ်းသာကိုပို့တနာဖြစ်စေတာပဲအဲ့ဒီဖြစ်စေလိုက်ရင်ခုနတုန်းကဝတ်ဆင်းရဲတွေကိုဆင်းရဲတွေစိတ်ဆင်းရဲတွေဒုက္ခရီဘေးတွေကိုတားမြစ်ရာရောက်သွားတယ်အပ္ပနာတိပါဒာမင်းကဆရာတော်ဘုရားကြီးရဲ့
ตุลากรรมวุฒิงาตุฏฐังมาสิสรพระอินทร์อเมผีรู้บ่อาจารย์วุฒิดาตาราภิวันตะโลจิญญ์ดูรู้ผิดไปเลยอะเตชีญญ์กูผิดเสียดอกกันอะเตโดจิญญ์กูผิดเสียดอกกันอีละตันโกก็เวโตลินวิบังปัญญาห่อรู้มุกะบันตะนี่งาศีลโลอาสิสรพระอินทร์จิตรู้ศีมาสิสรพระอินทร์อเมรอศีละกรรมติปิริกะตระธรรมปันนากาลิกะผิดดอมุโดศีลวุฒิดาตาราภิวันตะมะเทมยะกะ ရှင်ဘုရားဘုသူပါလူလင်ဤလောကနိုင်အချို့သောယောက်ျားအချို့သောမိန်းမသည်တတ္တဝါတို့ရဲ့အသက်ကိုတတ်ဖြတ်ခြင်းလေရှိပါ၏။လက်၌သွေးတန်ရရရှိပါ၏။ဒုတိဓာရီကံမိချတဲ့ဒါပြောတာ။သို့ဘုဂုတိသုတိပြည့်ကျွေးသင်လုံးဒီမှာနောက်ကာလဝဲ။သို့သူပြုတ်ခဲ့သောပါဏာတိပါဒကံအချို့ကြောင့်ချမ်းသာကင်းရအဘေဒုဂရီဘုံနဲ့ဖြစ်ရပါ၏ရှင်ဘုရား။ ဘောဘေဒုဂရီဘုံမှာအပရာပရိယကံတပါးကြောင့်ဤလူပီလောကဝယ်ပရိသန်နေတပန်းရယူလူဖြစ်ရပါတော့လဲဘုသူပြုခဲ့သောပါဏာတိပါဒအကုသို့ဒုစေအကျိုးကြောင့်ဟောပရမဇောစေရနာချက်ချင်းကျိုးပေးတယ်တတမဇောစေရနာဒုတိယဘဝကျိုးပေးတယ်အဲ့ဒီအပရာပရိယဒုတိယနေစထဂျာမရှိတဲ့ငါးကုသို့စေရနာတိအပရာပရိယပဲတရားမလို့အပရာပရိယကံတပါးကြောင့် ဤလူပီလောကဝယ်ပရိသန်နေတပံရယူလူဖြစ်ရပြန်ပါတော့လေဘုသူပြုခဲ့သောပါဏာတိပါဒအကုသို့ဒုစေအကျိုးကြောင့်အသက်တူခြင်းဖြစ်ရပါသည်ရှင်ဘုရားဟောတူပါပါဏာတိပါဒကဏ္ဍပါဏာတိပါဒကံကိုရှောင်လိုက်ရင်အသက်ရှိတယ်ဤသို့လျင်သူပါလူလင်အသက်တူခြင်းကိုပြည့်စစ်တဲ့သောကံအသက်ရှိခြင်းကိုပြည့်စစ်တဲ့သောကံဤနတန်းတို့ကိုဝေဖန်ပိုင်ကြဟောတော်မူခဲ့ပါသည်ရှင်ဘုရားလို့သင်္ကယနာတင်တဲ့ဆူလကံမှ
အဲ့ဒါကြောက်သွားတယ်တတ္တဝါတွေရ။ဟောအာဟိတ။ဟုတ်ပြီနော်။အာဟိတ။စီးဝါမဲ့တာ။စီးဝါမဲ့တယ်ဆိုတာပါလေ။ပဏာတိပါဒလောက်လဲလို့ရှိရင်အပင်ငရဲမှာကြမယ်။အဲ့ဒီရဲ့အရာကိုနေဝတ္တနေနသတ္တဝါတွေကိုတားမြစ်ခြင်းမြင်၎င်းတတ္တနံတတ္တဝါတွေဘယံဝတ်ဘေးကိုဟိန္ဒတိပယ်ဖြောက်ဖြစ်စီတော်မူတယ်။အဲ့ဒါဖះရရှင်။သဒွင့်တော့သမ္ပန္နသီလပိတ်ဝေဝရတသမာဓိပညာပြည့်စုံတဒုပဏာတိပါဒဆရဒုစီမလုံးနဲ့တော့အဲ့ဒီနှစ်ခုဟိတအာဟိတကိုဟောကြားသောအဖြစ်တတ္တနံတတ္တဝါတို့ရဲ့ဘယံဝိဝေကိုခိန်တတိဝိဝေကိုလုံးလိုက်တာနဲ့သန္တာတန်စိတ်ပူလောင်ခြင်းတွေအဲဒုက္ခကိုဆင်းရဲခြင်းတွေဒုက္ခရိပရိခိလေတန်တားစီရရောက်သွားတယ်တတ္တနကုံခေါ်တာဒါပြောမှာဒါမှတတ္တနကုံပြောတာဘုဒ္ဓံတဏ္ဍကိစ္ဆာမိဓမ္မတဏ္ဍကိစ္ဆာမိဒီလောက်နဲ့မလားမတက်မလားနဲ့ဓမ္မတရားတော်ကလည်းခုနကပြောပြီလေအဲ့ဒီစတုသူဓမေသူအပါယေသူဓမ္မကဓာရီတိဆောင်းတယ်အပယ်လေးပါးကိုမကြအောင်အဲ့ဒီအပယ်လေးပါးကဘဝအပယ်လေးပါးနဲ့မကောင်းနဲ့ဘဝကန္တာရာသောတပတ္တိမဉ္ဇဉ်လေးရလိုက်ရင်ခုနဘဝဘုရားမဖြစ်တော့ဘူးဘဝကန္တာရာဘဝဆိုတာခီးကြီးပဲကန္တာရာကြီးပဲဘဝဆိုတဲ့ကန္တာရာခီးကဲမှာဥတ္တရဏနေနကဲ့တင်ခြင်းအပြင်၎င်းဓမ္မလေးတွေသိလိုက်ရင်အတာတဒါနေနသတ္တရာရသွားတဲ့အတွက်ကြောင့်တတ္တနံဘယံဟိန္ဒတိတရားတွေကိုလှုပ်လိုက်တာနဲ့ဘဝရီဥသောခီးခဲမှပုတ်ဆောင်ခဲ့တင်ပဲဒီပစ္စုဝံဘဝမှာလဲအတ္တတ္ထာနိနသတ္တရာရတယ်လှုပ်ကြည့်လိုက်ပါတရားလှုပ်ကြည့်လိုက်ပါသတ္တရာလာမြတ်ကြည့်လိုက်အဲကြောင့်မလို့ဓမ္မကလည်းတတ္တနကုံဖြစ်ပါတယ်တတ္တနံဘယံဟိန္ဒတိဖြစ်ပါတယ်နောက်ဆုံးသောတပန်လေးတည်သွားရင်ခုနဘဝထက်လူမရှိတော့ဘူးတန်ခေါတန်ငါတော့တန်ငါကြတော့အင်းကိုယ်ခဏခဏတို့လဲခေါ်ပါရကိုယ်ရင်မိမဘူးကျွေးရင်လဲကုသိုလ်ရတာပဲကိုသားသမီးကျွေးရင်လဲကုသိုလ်ရတယ်လူတွေကျွေးလဲကုသိုလ်ရတယ်ခွေးလာကျွေးလဲကုသိုလ်ရတယ်ဒီနားမှာခွေးတွေရှိပါတယ်ဘုန်းကြီးကြောင့်နေရှိတယ်ဘုန်းကြီးကြောင့်ဆွမ်းလာမပေါ်ခွေးပဲလာကျွေးတယ်အတူခွေးပဲကျွေးတတ်တာဟုတ်ခွေးတွေမကျဘုန်းကြီးကြောင့်နေအများကြီးရှိနေတခါမှဆွမ်းလာမလို့သူကသူကကားထင်းလာပြီးကျွေးတာအဲ့တော့ဘုန်းကြီးကြောင့်နေရှိနေတာဘုန်းကြီးတွေလူသေးချင်းလို့ပြောတာမဟုတ်ပါဘူးတန်ခေါတန်ခါသည်အပကဏံပိအလူကြံအလူကံတကြိတ်လေးခွေးဆိုတာနောက်ဆုံးအဆင့်လေနောက်ဆုံးအဆင့်မှာရက်တည်နေတယ်အဲ့ဒါကိုဒါဟိုပဲခုံယူနေလူတွေကရှိနေသေးတယ်ကျွေးလူလည်းရပါတယ်ဒီနောက်ဘတို့တဲ့ပစ္စည်းတွေဖုံးကြောင်မှာဆုံးကုန်းနေပေါ်နေတာကျတော့လဲမဲ့သူကလဲခွေးတွေလည်းနည်းနည်းကြီးကျယ်လာတယ်ဒီမှာမာဂန္တောင်အကြောင်းနေဓမ္မစီအကြောင်းနေကျွေးနေတာမဟုတ်ဘူးအဲ့ဒီလူတွေကားလာလူကိုမျှော်တော့ကားနေလာမဲ့
ခွေးတော်မှာပဲကားနဲ့လာကြွေးတာမှာကောင်းတယ်ထင်တယ်ဗျာဒီကဒူဟင်းကြီးတွေကောင်းပါဒူဟင်းကောင်းတယ်သိမစားခြင်းဘူးသူကကားနဲ့လာကြွေးတာမှာအဲ့ခွေးတွေစောင့်တယ်ကိုလိုကြွေးတာမစားဘူးကဲမစားလည်းနေဟိုဘက်သွားပေးဟိုဘက်ကခွေးတွေသွားပေးလိုက်တော့ဒီနာခွေးတွေခွေးဝါဝါတာပေါ့အဲ့တော့တန်ခေါတန်ခါတော်ဒီအပကဏ္ဏံပြီးအနှဲငယ်လေးဖြစ်တော့ကောင်းမှုကိုကာရဏံကောင်းမှုလို့ပြုတယ်လူတွေဝိပုလဖလပဋိလာဘကရဏေနတန်ခါတော်ရှင်သူမြတ်ကိုမုတ်ပိုင်းအောင်လေးတစ်ခုပေးလိုက်တာကအဲ့ဒီခွေးတစ်သိန်းနဲ့မြတ်တယ်ဒါသူမသိဘူးအတူမသိဘူးညာတော့ပြင်လာတာအဲ့ဒီမှာတယုံမာတွေလာတာများတယ်များပါတယ်တယုံမာတွေဒီတယုံမာတွေလာလာကြွေးမြို့တွေကလာကြွေးတယ်တွေ့နေတယ်တွေ့ပါတော့ဘုန်းကြီးတန်ဃာတွေဆုံးကဆုံးကကြွားသွားတယ်ဆုံးလောင်းဖို့စိတ်မကူဘူးသူခွေလာကြွေးလာအတူတူအတူတူကုတုကုတုအဲ့လောက်ပဲရှိအဲ့တော့တန်ခေါတန်ဃာတော်သည်အဲ့ဒါဘာလို့တရားမနာဘူးလို့အားလုံးကြွေးသည်လှူသင့်လားလှူသင့်ပါတယ်ဒါပေမဲ့အဲ့ဒီနောက်ကိုရှင်နာမှာဆုံးကကြွားသွားတယ်ဘုန်းကြီးလည်းကဲအဲ့ဒီထဲကတောင်ခွေကြွေးမဲ့ခွေးမကြွေးနေရပဲကဘိမှုဆိုရင်ဘိမှုတခုတော့လှူကြည့်လိုက်ပါလားရတာပဲအဲ့ဒါလှူအောင်မှမသိဘူးခန္ဓာကဒါလည်းဆုံးကဖြတ်ကြသွားတယ်ဒီမဲ့အเจ้าနဲ့ဘုန်းကြီးတန်ခါးတွေ56ဆယ်တော့ကြွသွား तू မလှူပါဘူး तू ခွေးပဲကြွေးတာ तू ကဩဒီပါလီလေးကြားပြီးတော့ခွေးကြွေးတာကိုအပြစ်လို့ပြောနေတာမဟုတ်ဘူးတန်ခေါ်တန်ခါးတော်ဒီအပကဏ္ဏံပိအနှဲငယ်ဖြစ်တဲ့ကာရဏံပြုတ်တဲ့ကောင်းမှုတို့ရဲ့ဝိပူလဖလပရိလာဘကရဏေနပြန်ပြောသောအကျိုးကိုရခြင်းကြောင့်တတ္တဏံဘယံဟိတတိအဲ့ဒီတန်ခါတော်သူရှင်သူမြတ်ကိုမုတ်ချက်လေးတစ်ချက်ရှင်တို့ဒါအရှင်တို့ဒါကိုဆွန်းလေးတစ်စုံလောင်းဖြတ်ဆိုဟိုမှာကြားဘူးလားအိန္ဒကနတာနဲ့အင်ကုရနတာနားထောင်ပါလားရှင်တို့ဒါကိုဆွန်းလေးတစ်စုံလောင်းဘူးတာဟိုမှာအများကြီးထောင်တောင်းသိမ့်သန်းလှူခဲ့တာသူဖယ်ပေးသွားတယ်လေအဲ့ဒါနားထောင်လိုက်ပေါ့ဒါအခုလိုရင်လို့ပြောနေတာမဟုတ်ဘူးဘာလို့လဲသူဘာသီလမှမရှိဘူးလေခွေးကရှင်းရင်းလေးပဲဘာပြီးတကမှမတင်တာဘူးလေတမာရီနတ်သင်းပညာနတ်သင်းလေတမာရီပညာနဲ့သင်ဖြစ်တဲ့ဟူအကြီးလို့ထင်ထားပြီးတော့ကြီးကျယ်လုပ်ပြီးလှူနေတော့ဟောဗျာဆိုတော့ကိုယ်စဉ်းစားလေဟိုမှာညီမလုပ်တဲ့ပုဂ္ဂိုလ်ကဒီမှာကထိန်လာခင်းတယ်အဲ့တော့ဒီဘက်ကဒကမကြီးတယောက်ကတရားတွေလုပ်တယ်လို့ပြောညီမလေးဟာညီမကလည်းခွေးတွေပဲသူကတားချွေးတယ်ညီမလေးကုသိုလ်အောင်ရွှေရင်ငွေတွေအစဉ်ပြေးနေတာတဲ့ခွေးတွေကိုကျွေးလို့ဟောဗျာဒါခင်းတာကကထိန်လာခင်းတာချင်းမွေးတာကခွေးချင်းမွေးတယ်ဘလို့ဖြစ်မလဲအဲ့တော့အဲ့ဒါသရဏဂုံတရားမနာဘူးလို့တို့မှတ်လိုက်။ဆရာအောင်သမားကောင်မရှိလို့တို့မှတ်လိုက်။ဟုတ်ပြီနော်။အခုကြည့်သံဃောအပကဏ္ဏံပိ။သံဃာတော်ရှင်သူမြတ်သူရှင်တို့တော်ဆုံးနေတဲ့သုံးလောင်းမှုတာမှတ်သိနေတာပဲ။တင်ကုရနဲ့အိန္ဒကနတ်သားမင်းတို့ကြားဖို့နေတာပဲ။ဟိုကဟိုနတ်သားဖယ်လိုက်ရတာ။အရိယသံဃာတော်သည်အနုဒရပုံညခိတ္တဖြစ်ရကသံဃာတော်အပေါ်နဲ့အနှဲငယ်သောဒါနမှုယိုသိမှုစသောကောင်းမှုကိုပြုလျင်ကြီးကျယ်သောအကျိုးကိုပေးတဲ့ဤသို့အပြင်ယရဏသုံးပါးလုံးမှာတတ္တဝါတို့၏ဝိတ္တဘယကိုပယ်ဖြောက်တော်မူနိုင်ကြသည်။ကောင်းမှုမှာကန်းတော်ဆရာတော်ဖေဟာသူ့စကားနဲ့ပြောတာပါ။ဟုတ်ပြီနော်။အဲ့တော့မတ္တပတာရတက်ကရုတာယရဏသုံးပါးနဲ့ကြီးညိုခြင်းယရဏသုံးပါးသာနဲ့အလေးပြုစရာရှိသူနှမျိုးဖြစ်လာတယ်။ဩနှမျိုးဖြစ်လာတယ်။အဲ့ဒီမှာတပ္ပတာရကြတော့ဩမြတ်စွာဘုရားဩဓမ္မယရဏသုံးပါးမှာပတာရကြီးညူခြင်းတရားလေးဖြစ်လာသမသာဗုဒ္ဓောဘဂဝါဘုရားရှင်ကသစ္စာလေးတန်ဓမ္မသိတယ်ဘက္ခတော်ဓမ္မတရားတော်ဆိုတာအစရိကောင်းရင်အလေးရိကောင်းရင်ရှိတယ်သုပ္ပတိပံတော့တန်ခါမှာကောင်းစွာကျင့်ခြင်းရှိတယ်လို့ယုံကြည်ခြင်းအာယုံပြုတ်ပြီးစိတ်ထဲမှာဖြစ်နေတာကိုပတာရလို့မှတ်ခဲ့ဟုတ်ပြီနော်ပတာရပဒါရမခေယရဏသုံးပါးဟာသမာသဗုဒ္ဓဘုရားကသမာသဗုဒ္ဓကောင်းမွန်စွာဆရာမကူသင်ယဘူးညာနဲ့သိတယ်ဆိုတာမဟုတ်ဘူးသက္ခာတဓမ္မဆိုတာလေအစဤကောင်းရင်သီလအလေးကောင်းရင်မဲ့ခင်အဆုံးအနိဗ္ဗာန်ရှိတယ်မဟုတ်ဘူးသုပ္ပတိပန္နသံဃာတွေမှာလည်းကောင်းသောဂုဏ်ရှိတယ်ဆိုတာမဟုတ်ဘူးလို့အယူမှားတဲ့ဒိဋ္ဌိအာပြီအဲ့ဒီဘုရားတရားသံဃာပေါ်မှာယူမှားတဲ့တန်တရားအဲ့ဒီဒိဋ္ဌိနဲ့တန်တရားကိုအပြင်ဖျားမှန်တရားမှန်မှာသီသီချာချာကြာနာလုံးလုံးနားမလဲတွေးဝေးတဲ့တန်မောဟမယုံကြည်တဲ့အတ္တတရားအဲ့ဒီတရားတွေကိုခိရိတာလို့ခေါ်တယ်။ဘုနာတော်ကအဲ့ဒီတရားတပ်ပတာရဒီတရားတွေပေါ်ဖျားကသမ္မာသမ္ဗုဒ္ဓဓမ္မကသွက်ခတ္တသံဃာကသုတ်ပရိပန္နသမ္မာသမ္ဗုဒ္ဓမဖောက်မပြန်သိတယ်။အစရိကောင်းရင်အလေးကောင်းရင်အဆုံးကောင်းရင်ရှိတယ်။သုတ်ပရိပန္နကုံတွေရှိလို့သိလိုက်ချင်းသိယူမှန်သွားတယ်။တန်တရားကျင်းသွားတယ်။နားလေတဲ့မောဟမရှိတန်မောဟအတန်မောဟဖြစ်သွားတယ်နားလေသွားတယ်ယုံမှားခြင်းမရှိတော့တတ်တာဖြစ်သွားတယ်
ဒါဆိုနေကိလေသာတန်ကိလေသာတရားတွေမရှိဘဲနဲ့ကိလေသာတွေဝိဟတဖြစ်သွားတယ်တဲ့ကြည်စမ်းတရဏဂုံ၃ပါးနေတရဏဂုံ၃ပါးနေဒီလိုဖြစ်သွားတယ်အဲ့ဒီမှတ်ချက်မှတ်ခဲ့အဲ့တော့ဘုရန္တရဏံကိစ္ဆာမိဓမ္မန္တရဏံကိစ္ဆာမိလို့ပြုဆိုလိုက်ပြီပြုဆိုလိုက်တဲ့အခါမှာနှုတ်မြွတ်လိုက်တာဘယ်ရမြတ်တာလဲစိတ်ပါလို့တိကတ်ခြင်းနဲ့စိတ်အပြင်တရဏဂမနဆိုဒီမှာစိတ်ကိုကောက်တာဟုတ်ပြီနော်တရဏဂမနဆိုတာစိတ်ကိုကောက်တာစိတ်ကိုကောက်တာအဲ့တော့ပုရုဇဉ်တိခါတွေအတွက်ကုသိုလ်ကောက်ယန္တာတွေကတော့ဖရာကိုကြရလို့ရှိရင်ကိရိယာကောက်ဉာဏ်မရှိဘဲနဲ့ကြီးညိုယုံနာဖြစ်တဲ့ပုရုဇဉ်တွေအတွက်ဉာဏ်ဝိပုစိတ်ကိုကောက်တော့ကြည်ပဲကြည်လို့ဉာဏ်မပါဘူးအဲ့ဒါဘုရန္တရဏံကိစ္ဆာမိတို့ရွတ်ဆိုလိုက်တာနဲ့ကိုယ်ဝေယစိတ်ကကြောင်စိတ်ကိုတရဏဂမနာမခဲ့ကိုယ်ဝေဇေယကတရဏအဲ့ဒီကိုယ်ဝေဇေယကိုစိတ်ကတဲ့စိတ်ကလေးရှိသွားတာတန်သမင်းကြီးတတ်တော့အဲ့ဒီကိုယ်ဝေဇေယဆိုတဲ့စိတ်နဲ့ပြည့်စုံတဲ့တတ္တဝါကိုတရဏံကိစ္ဆာမိလို့ဆိုတာဒါကြောင့်မလို့တီလာပေးတဲ့အဆုံးမှာတချို့ကကြတော့အတိတရဏဂဏံပရိပုံဏံလို့ဒီလိုလဲဆိုတာရှိတယ်တိတရဏဂဏံဟိုနောက်မှလာလိမ့်မယ်ပါဠိဂဏကိုထောက်ပြီးတော့သို့တော့တိတရဏဂမဏံပရိပုံဏံလို့ဆိုတာကပို၍စပေးနဲ့ကြိုက်ပါတယ်တရဏဂုံယူပြီးလို့ရှိရင်ဗုဒ္ဓဓမ္မသံဃာ၃ပါးလုံးအတွက်ကိုယ်ဝေရာစိက္ခာကြံစိတ်၃မျိုးနဲ့ပြည့်စုံပြီလို့ဒီလိုပြောရရောက်ခြင်းတိတရဏတရဏဂမဏံပရိပုံဏံလို့တိမထဲလဲရပါတယ်ထဲလဲရတယ်တိတရဏဂမဏံပရိပုံဏံလို့ဒီလိုဆိုတာကစာနဲ့ပေးနဲ့ကြိုက်ပါတယ်ဣတရဏဂဟဏံပရိပုံဏံလို့ဂဟဏတရဏဂုံယူခြင်းသည်ပြည့်စုံပြီလို့ဒီလိုတော့ဒီလိုဆိုနေတဲ့ဆရာတော်လေးရှိပါတယ်အဲ့ဒီဣတရဏဂဟဏံပရိပုံဏံကတော့ဆိုလို့တော့ရတော့လဲစာနေစာဟန်နဲ့တော့မကြိုက်ဘူးစာနေစာဟန်နဲ့ကြိုက်တာကတော့ဣတရဏဂမဏံပရိပုံဏံကစာနေစာဟန်နဲ့ကြိုက်တယ်ဗုဒ္ဓဓမ္မသံဃာ၃ပါးလုံးအတွက်ကိုးွယ်ရာစိက္ကကြောင့်စိတ်၃မျိုးနဲ့ပြည့်စုံပြီအာမဘန်နေအဲ့တော့မှလည်းလူသေးတယ်ဘာမှမလို့တရဏဂုံကြောင်းပြောရတာခက်တယ်လို့ဆိုတာပါနော်ဒါမှကောင်းပြီလောကီနဲ့လောကုတ္တရာခွဲရတယ်အပ္ပတာရသာကထိုတရဏဂုံပတာရကကြီးညိုတာအဲ့ဒါလောကီတရဏဂုံပြတယ်လောကီတရဏဂုံဆိုတာယုံကြည်မှုကဗရဏတချို့ကညံမပါဘူးကြီးပဲကြီးညိုလိုက်တာမရောမလို့ညံမညံပါတော်လဲပဲညံကသတ္တနာကိုလိုက်တာဖြစ်အောင်စပေါ်ပေါ်ချင်းညာနာဝိပုဖြစ်ပြီးတော့မှတော့ညံလိုက်အောင်လောကီတရဏဂုံတက်ကရုတာကြတော့လောကုတ္တရာတရဏဖြစ်သွားတယ်အရိယာတို့ကယရဏသုံးပါးဂုံတော့ကိုအထူးသိတယ်အလွန်အလေးပြုပြီးသိတာဖြစ်ခြင်းကြောင့်တက်ပသာရနဲ့တက်ကရုတာဟောအဲမဇာရတအတွက်တက်ပသာရကျန်တဲ့အရိယာတွေအတွက်တက်ကရုတာအလေးမကဲတန်ထိုတထိုတရဏသုံးပါးကိုပသာရကြီးညူရတတ်တဲ့လောကီတရဏဂုံယုံကြည်မှုတရားကပြဋ္ဌာန်းတယ်ဉာဏ်မပါတတ်ဘူးဉာဏ်ပိုင်လဲဉာဏ်နောက်ကနေတော့ဖြစ်ဉာဏဝိပုတွေဥဆောင်တတ်တယ်တက်ကရုတာကြတော့လောကုတ္တရာတရဏဂုံမင်းရင်ပူညာရတဲ့အရိယာတွေကလေးလေးစားစားမျက်မျက်နှုံနှုံယူတတ်တာဖြစ်ခြင်းရောသူတို့ကတော့အဲတက်ကရုတာယရဏသုံးပါးကိုအရိယာတို့အလွန်လေးစားတယ်အဲ့တော့တောင်မြို့မာကန်တို့ဆရာတော်ဘုရားကြီးကရေးပြီယရဏသုံးပါးကိုအရိယာဖြစ်သူတို့သာအလွန်လေးစားကြ၏ယခုအခါအချို့ဘုန်းတော်ကြီးများနဲ့တကွဘုန်းကြီးတွေလည်းပါတယ်ပုရုဇဉ်မြန်မာတို့သည်ယရဏသုံးပါးကိုကိုးဝယ်ပါသည်ဟုဆိုကြတော်လဲလေးစားတင်တော့အလေးကယူမပြုတ်ကြထို့ကြောင့်ပင်တတော်ထင်ရှားမြတ်ဖုရားကြီးကိုစားတော်ဖြစ်သောစင်းတို့တော်ရုပ်ပွားတော်ဇေဒီမြတ်တို့၏အနီးပါဝယ်မယူမသိမလေးမစားကြောပင်း၍ပင်ထိုင်ကတချို့ဒီဖုရားမှသွားရင်မဲပဲပြောစားလာထွက်တယ်ဖုရားကြောပင်းထိုင်ပြီးစားတော့စားကြတော့ကြခေလာဝါလာစကားပြောရုံမကဖုရားဝိုင်းအတွင်း၌ပွဲသဘင်ကိုပင်ကျင့်ပါဝင်ကြလေသည်တဲ့ပြီးသွားပြီတနေ့တခါငရေရှာလူရဖျားခွဲဆိုတာဒါပြောတာအဲ့တော့ယရဏသုံးပါးကိုကိုယ်ဝယ်ပါသည်ဆိုကြတော့လဲလေးစားတင်တလောက်မအလေးကြီးမပြုတ်ကြတက်ကရုတာမဖြစ်ဘူးပြောတာထို့ကြောင့်ပင်တတ်တော်ထင်ရှားမြတ်ဖျားကြီးကိုစားကိုစားတော့ဖြင့်တီထားကိုယ်ဝယ်တော့စင်းတုတော်ရုပ်ွားတော်ဇေဒီမြတ်တို့ဤအနီးပါဝယ်မယူမသိမလေးမစားကြောပေး၍ပင်ထိုင်ငါစားကြတော့ကြခေလာဝါလာစကားပြောอยู่မကဘုရားဝိုင်းအတွင်း၌ပွဲသဘင်ကိုပင်ကျင့်ပါဝင်ကြလေသည်လို့တောင်မြို့မှာကန်းအောင်ဆရာတော်ဘုရားကြီးတိလက်ခံဘာသာဒီကတတ္တရာတွဲစာမျက်နှာ236ဗျာသမီးစီတို့မပြောရဲလို့ဆရာတော်ကြီးစကားပြောရတာ
ဲ့ဒါပါပဲနော်ဟာပါဠိတော်သက္ကရာတိကဖွင့်တဲ့အတိုင်းကောင်းပြီခုနကတော့တရဏပြီးသွားပြီတရဏဆိုတာဖရာတရားတန်ကတရဏကမ္မရကတရဏကုံမှာယုံကြည်တဲ့စိတ်တရဏကုံကိုယ်ဝယ်သူကခုနကပြောတဲ့ပုဂ္ဂိုလ်ပြီးသွားပြီသုံးပါးပြီးသွားပြီတရဏကမ္မနာပပေတာတရဏကွဲ့အပြာတရဏကုံမျိုးရှိပါတယ်ဆိုအင်္ဂလိပ်ဆိုတော့ there's a two kind of တရဏကုံပေါ့ the refuge refuge to and go to refuge to the Buddha Dhamma Sangha မင်းတို့ပြော refuge ပေါ့ refuge refuges three refuges three jewels triple gems လို့သုံးတယ် gems လောကီတရဏကုံလောကုတ္တရတရဏကုံလောကီတရဏကုံလောကုတ္တရတရဏကုံသံဃာပဏမျိုးအဲ့တော့လောကီတရဏကုံကတော့အဲ့တော့လောကုတ္တရတရဏကုံသည်ဒိဋ္ဌသစ္စာနဲ့သစ္စာလေးပါးကိုမြင်ပြီးတဲ့အရိယာတို့ရဲ့မဂ္ဂခဏိမဂ္ဂနာ၌သူကြတော့ဘုဒ္ဓံတရဏံကိစ္ဆာမိသမန္တရဏံကိစ္ဆာမိတံဃံတရဏံကိစ္ဆာမိလို့မဆိုခဲ့ရင်တော့မှသစ္စာလေးပါးကိုမြင်လိုက်တဲ့အရိယာတို့ရဲ့မဂ္ဂနာမှာတရဏဂမနဥပ္ပကိလေသသမုတ်စေရိဏတဏ္ဍကုံရဲ့ညဉ့်နှွမ်းကြောင်းကိလေသာတွေကိုအကျွမ်းမဲ့ဖြတ်နိုင်ခြင်းကြောင့်အာရမဏတို့အာယုံအဖြစ်နိဗ္ဗာန်ရမဏံနိဗ္ဗာန်ဟူသောအာယုံရှိသည်ဖြစ်၍ကိစ္စတော့ကိစ္စအပြင်တက္ကလေးပြီးအလုံးစုံသည်ဖြစ်သောယရဏတေယရဏသုံးပါးနှင့်အိဇတိဘီဤတဲ့သိကောင်းလားသွားတာသောတာပန်တည်သွားတာသောတာပန်တည်သွားပြောစရာမလိုတော့ဘူးလေမဆိုးဟိုနမူနာပြောလိုက်မယ်ဟိုတုတ်ပဗုဒ္ဓအနူကြီးနော်ဘုရားတေအသစ္စာလေးပါတည်သွားပြီဘုရားဟုတ်သူသိတဲ့ကိုယ်ဝယ်သွားပြီအဲ့ဒီမှာတရားမင်းကလာပြီဟေးအာတုတ်ပဗုဒ္ဓမင်းတောင်းစားနေရမင်းယရဏတွေပေးမယ်ဘုရောနာဘုရောဓမ္မောနာဓမ္မတန်ခေါနာတန်ခေါပြောဆိုတော့ဘ ᱹ လည်းမေးတယ်တရားတရားမင်းပါတဲ့မင်းကသွားမတိုက်လာဘူးလားတကြပုတ်ပဲတပုတ်လူလည်းလာပြောတာဟောသွားပုတ်ပြီးလေလွင့်လာတဲ့စကားပေါ့တပုတ်လူလည်းသိလားတောင်းစားကတရားမင်းကိုတကြစုတ်တကြပုတ်လို့ပြောရဲတယ်ဒီနေ့ပုဂ္ဂိုလ်တွေကဟောမဖဲဝါလောက်ကိုထိုင်ကြတော့ရဲကြတော့နေရတယ်စဉ်းစားတာတရားမင်းတော့နတ်ပြည်နှစ်ထပ်ကိုအစိုးရတဲ့တရားမင်းကိုအဲ့ဒီသုတ်ပဗုဒ္ဓနုနာတေကြီးကဟဲ့ကောင်တရားရုပ်တရားပုတ်လို့ညှို့ထိုးပြီးပြောရတယ်မင်းတို့ကမဖဲဝါလောက်ကိုကြော့နေရတယ်ပေါ့စဉ်းစားလိုက်မင်းတို့တဏ္ဍကုံပါလဲစဉ်းစားလိုက်ပေါ့စဉ်းစားလိုက်လေအဲ့ဒါတော့သေးသေးလေးကိုကြောက်နေရတာနော်ဘယ်ကမသိတဲ့ဥစ္စာကိုဟာဒီနားမှာလည်းရေသက်ချလိုက်ကြားနေတယ်မလို့ရေသက်ချတဲ့ပွဲမှာဒီနေ့ဒီနေ့တိန်တော်ကြီးကိုမဖဲဟာဘူတော်အောင်မင်းကောင်းအဘဘ ్రు မဖဲပါလို့ဆောင်းချောက်ပါသေးရောတိမ်ပါတိမ်ပါအိမ်မိမတွေလာတော့မနေနိုင်ဘူးလေကမောဖတ်လိုက်လွင့်သွားတဲ့စာကိုဤတိမ်တော်ကြီးကိုအဲအဘအောင်မင်းကောင်းဘူတော်တရားမင်းနောက်ဆုံးမဖဲဝါအာတောင်ပိုင်ဆောင်းချောက်ပါသေးတည်းတရားနေတိမ်တော်တိမ်တော်အောင်မွဲမှာဖတ်တာဖတ်တာဖတ်တယ်ဟုတ်ပုတ်ကဖတ်တာဩဒုက္ခပါပဲနိုင်ငံတော်ကအစ်မြင့်စီရောဘုရားကြီးဒီမင်းအဲ့ဒါမဖတ်သင့်ဘူးလို့ပြောလိုက်ဘူးကောင်းတယ်နားကြားနေရတာမဖဲဝါအစင်လောက်နဲ့တရဏကုံဒီတိန်လာဆောင်လျှောက်ခိုင်းနေတယ်ကွာအဲဓမေစီဆိုတော့နရင်ရိုက်လို့မှဖြောင်းဖြောင်းရိုက်လို့မှတခါတည်းနရင်ရိုက်လို့မှအဲ့တော့မှသရောင်းစားအနူကြီးဟဲ့ရောက်တရားမင်းကိုပြောရတယ်ဟောလေအရိယပုဂ္ဂိုလ်ဒိဋ္ဌသစ္ဆနံသစ္ဆာလေးပါးကိုမြင်ပြီးတဲ့အရိယပုဂ္ဂိုလ်မေခဏမှာတရဏဂမနုပ္ပကိလေသိသမုတ်စေရနာတရဏကုံရဲ့ညံ့နှံချောင်းကိလေသာတွေကိုအကျွမ်းမဲ့ဖြတ်နိုင်ပြီလို့ဖြစ်ခြင်းရောက်သူအာယုံပြုလိုက်တဲ့နိဗ္ဗာန်ဖြစ်ခြင်းရောက်အလုံးစုံသောယရဏသုံးပါးနဲ့ကိစ္စကပြီးသွားတယ်တဲ့အလောကတော့တရဏကိုစရေးလိုက်နော်ပြီးသွားတယ်တရဏမပြတ်တော့ဘူးဘလို့လာပြောမပြတ်တော့ဘူးလောကတော့တရဏကမက္ခဏမှာပြီးသီးလို့အဲ့ဒီတရဏမပြတ်နိုင်တော့ဘူးနော်မဲ့ဖို့ရရတဲ့ပုဂ္ဂိုလ်ရဲ့တပပုဂ္ဂိုလ်တပားရဲ့အတန်တန်မှာပဲဖြစ်နေတော့ကြောက်မက္ကနာဖုကနာမှာဘယ်ဘရုမလာပြောလို့မရတော့တရားမင်းပြောလည်းမရတီးနေသွားတယ်သမုတ်စေတာနော်ဣရိသာတို့သမုတ်စေနာပယ်လိုက်အာယုံနဲ့နိဗ္ဗာန်ပြုတ်ပြီးသွားပြီနိဗ္ဗာန်နဲ့အာရမဏတော်လို့ဒါလေးပြောတာမှတ်တာအဲ့တော့လောကီတရဏကုံမှာတော့ဉာဏတော့လောကီတရဏကုံမှာတော့ဗုဒ္ဓံတရဏံကိစ္ဆာမိဆိုရင်မြတ်စွာဘုရားရဲ့ဘုံတော်ကိုအာယုံပြုတ်ရဘုရားကြီးဘုဒ္ဓဘုံကြီးဥကောသန္လတရဏုံပေးနေလဲကောသန္လကိုအာယုံမပြူပါဘူး။ဩသௌရိပန္နဂုံအာမဒါလောကုတ္တရာလောကီတရဏဂုံမှာ
ဒါကတော့သရဏဂုံသမားကအဲ့ဒါအာယုံမပြုတ်တော့သူကနိဗ္ဗာန်နဲ့အာရမဏဟုတ်တယ်လို့ပြောရတာနိဗ္ဗာန်နဲ့ဆိုတော့လောကီသရဏဂုံကဲ့သို့ယရဏသုံးပါးရဲ့ဂုံတော်တွေကိုအာယုံမပြုတ်တော့သူကနိဗ္ဗာန်အာယုံပြုလိုက်တာသစ္စာလေးပါးသိပြီသိတာသစ္စာလေးပါးသိရင်သိပြီလောကသရဏဖြစ်တယ်ဒါပြောကြတယ်ဖျားဗရဏလေးဖျားဗတ္တိစာယောကျင်ပုဂ္ဂိုလ်ဒီဓမ္မပတ္တိတော့ဘုဂုတိမံငါဝရဟုတ်ပတ္တိ
ဝလက်ဥဒါတရုံဖြစ်သွားတယ်အဲအမလို့ तू ကဗုဒ္ဓန္တရဏံကိစ္စမိလို့ तू ဆိုဝင်ဆူညာတော့လဲ तू နိဗ္ဗာန်ကိုအာယုံပြုတော့ဆိုတော့မဆိုလဲပြီးသွားတယ်နော်လောကီတရဏဂုံကတော့အဲ့လိုမဟုတ်ဘူးဘာဝနာကိစ္စနဲ့ပြီးတာရှားပါတယ်ဒါကတော့နော်ရှားပါတယ်ဒါကတော့ပြောရတာအရှိအစရှိလို့ပြောရတာနားလေကိုကပ်ပါနော်နားလေကိုကပ်တယ်လောကီယံလောကီတရဏဂုံသည်သူလည်းပြီးပါတယ်ဘယ်လိုပြီးလဲပုရုဇဉ်တို့ကြတော့တရဏဂုံယူလိုက်တဲ့အခါမှာတရဏဂမနုပက်ကိလေသိဝိကံမနေနာသူတို့ကြတော့ခုနသမုတ်စေတာနော်အမြင့်ပြတ်သူကကြတော့အဲ့လိုမဟုတ်တော့ခွာထားတာဗုဒ္ဓံမြတ်စွာဘုရားကိုအော်အရဟံအစရှိတဲ့ကိုဘသောဂုံတွေအာယုံပြုအဲမဟိုတစ်ခါကျချောင်းနေဆိုတဲ့ပေါ့နေတိုင်းမကောင်းတော့ပရိဟိုကပရိပဲဖြစ်ဖြစ်အော်သူကတော့အရဟံအဲ့ဒါလေးကိုအာယုံပြုနေတဲ့ဝေဒနာလေးနဲ့တက်တာပါတယ်တရဏဂုံညံ့နှွမ်းစေတဲ့တရဏဂုံညံ့နှွမ်းကြောင်းဖြစ်တဲ့ကိလေသာတွေကိုစိတ်ကလေစိတ်ဆင်းရဲဖျားမိသွားတာလောဘတခြင်းဖျားမိသွားတာဒေါသတခြင်းဖျားမိသွားတာမောဟတခြင်းဖျားမိသွားတာဓာကိလေသာတွေညံ့နှွမ်းတာတရဏဂုံညံ့နှွမ်းအောင်လုပ်တာဒါကြောင့်မလို့လူသေးသွားတဲ့ခါကျရင်လူသေးကိုပြီးတာတော့မဟုတ်ဘူးတရဏုံထင်တာကဒီရှိတဲ့လူထင်တာဟိုသေးသွားတဲ့ပုဂ္ဂိုလ်ကစိတ်မှမရှိတော့တရဏကမဏမဖြစ်တော့ဘူးတရဏဂုံတင်လို့မရတော့ဘူးသို့တော့အမေးဖေးတွေသေသွားတဲ့ခါကျမှစိတ်တအားစိတ်ကတန်တာသဖြစ်သွားတယ်စိတ်တုဒါသဘေးဖြစ်သွားတယ်ပူလောင်သွားတယ်ပူလောင်တဲ့အခါမှာဖရတရားမိသွားတော့သူတို့ဘေးတာတရုံတင်တာဆိုအဲ့လူတွေကိုတင်တာသူသေသွားတဲ့အဲဥသံမြင်အားတရုံတင်ခါမဥသံမြင်ကိုတင်တာမဟုတ်ဘူးဥသံမြင်သေသွားတော့တို့တွေကငိုနေရီးမယ်တရားတွေမိသွားတော့ဟောစိတ်တုစိတ်တုဒါသစိတ်တအုတ်ဒါသဘေးတန်တာသဘေးတွေပူလောင်လာတယ်ညှဉ်းနှွမ်းလာတယ်အဲ့အချိန်မှာတရုံကမိသွားတယ်ဖရတရားတန်ကမိသွားတော့ပြန်သတိပေးတဲ့အနေနဲ့ဘုရင်တရဏံကိစ္စာမိသူ့ကိုသေသူကိုအကြောင်းပြုတရုံတင်လိုက်တယ်အဲ့ဒီသတ္တနာကောင်ညင်နှွမ်းကြောင်းလေးဖြစ်သွားလို့အဲ့ဒီညင်နှွမ်းကြောင်းပြန်တင်ပေးတာဒါလို့မှတ်သေသွားတဲ့လူတင်တာမဟုတ်ဘူးသေသွားလိုက်မစုံနိုင်တော့ဘူးလိုက်စုံနိုင်မှစိတ်လည်းရှိမှကမဏရစိတ်ကောက်ထားတာစိတ်တို့ဘက်ကိုကောက်ထားတာသရဏကမဏသရဏကဖရတရားတန်ကကမဏကစိတ်တို့ဘက်ဖရတရားကတန်ကိုကိုယ်ရာဆိုတည်ထားတဲ့စိတ်မရှိတော့ဘူးသေသူကတော့သူတရဏုံမရဘူးအဲ့တော့လောကီရကြလောကီတရဏဂုံကြတော့တရဏဂမနဥပကိလေသဝိကံပန္နေနတရဏဂုံညံ့နှွမ်းကြောင်းဖြစ်တဲ့ကိလေသာကိုခဏခွာထိုင်ခွာနိုင်တယ်။ဟိုမှာတော့လောကုတ္တရာမှာတော့အာရမဏတော့နိဗ္ဗာန်ကိုအာယုံပြုတယ်ဒီမှာကြတော့အာရမဏတော့အာယုံအပြင်ဗုဒ္ဓတိဂုဏရမဏံဖျားအစရှိတဲ့ယရဏသုံးပါးရဲ့ဂုံရံဂုံတို့လေးအောင်အာယုံပြုကြည့်လိုက်ပါသွက္ခတဂုံလေးအောင်ပြုလေသုတ်ရိဝဏဂုံလေးအာယုံပြုလေအဲ့ဒီအာယုံလေးရောက်သွားရင်ဘောရစိတ်ထဲမှာချမ်းသာချမ်းသာသွားတယ်စိတ်ဆင်းရဲခြင်းဘေးတွေကိုယ်စင်းဘေးတွေငိမ့်သွားအဲ့ဒီဂုံတွေအာယုံပြုတ်လိုက်အဲ့ဒီဂုံတွေအာယုံရှိလိုက်တာနဲ့အိဇတိပြီးပါတယ်တဲ့လောကီယံလောကီတရဏဂုံသည်ပုထုဇဏနံပုရုဇဉ်ပုဂ္ဂိုလ်တို့ဤတရဏဂမနုပ္ပကိလေသေဝိကံကိလေသဝိကံမနေနတရဏဂုံဤညင်နှွမ်းကြောင့်ကိလေသာတို့ကိုပယ်ခွာနိုင်ခြင်းကြောင့်အာရမဏတောအာယုံအပြင်ဗုဒ္ဓရည်ကုဏရမဏံဖျားဆားရှိသောယရဏသုံးပါးဂုံတော်ဟူသောအာယုံရှိသည်ဟုတ်တော်ဖြစ်၍အိသရိပြည့်စုံပါ၏ပြည့်စည်တဲ့ပြည့်စုံတဲ့တန်တိုလောကီတရဏဂုံသည်အထာတော်အ내လူရင်ပြောရင်ဗုဒ္ဓရည်သူဖျားဆားရှိကုံသောဝတ္ထုသူဝတ္ထုတို့၌တော်တော်သူအရာကောက်တယ်ဆိုလို့ရှိရင်တော့ဖျားတရားတန်ခါဆိုတဲ့ဝတ္ထုလို့ခေါ်တဲ့အာယုံပေါ့အာယုံဝတ္ထုမှာတတ္တပရိလာဘောတရားကိုရခြင်းပဲတတ္တမူလိကတရားဆိုတဲ့အရင်းငံရှိတဲ့တမာဒိဋ္ဌိလေးဖြစ်လာတယ်ဟောအတိပြဟောရတဲ့နတ္ထိကဒိဋ္ဌိတွေပယ်သွားတယ်အကရဒိဋ္ဌိတွေအမေရှိတယ်ဖေရှိတယ်တမန်တော်ကရှိတယ်သူ့ရကံနေရှိတယ်လို့တမာဒိဋ္ဌိလေးဖြတ်သွားတယ်ဘုရားကိုချီးညွှန်လိုက်တဲ့သရတရားကိုအကြောင်းပြုပြီးတော့တမာဒိဋ္ဌိလေးဖြတ်သွားတယ်ဘုရားရည်သူဝတ္ထုသူဗုဒ္ဓဓမ္မသံဃာဆိုတဲ့ဝတ္ထုဟောသံဃာတော်အရှင်သူမြတ်တွေဒီတရားတွေဟောနေတာသူတို့သုတ်ပရိပါဏဂုံတွေရှိတယ်လေဓမ္မကလည်းအစအိမ်ကောင်းရင်အလေအိမ်ကောင်းရင်အဆုံးအိမ်ကောင်းရင်ကောင်းရင်သူတို့နဲ့ပြည့်စုံတာပဲအစကောင်းရင်သီလကွက်အလေကောင်းရင်မက်ကင်းသောရင်ကောင်းရင်နိဗ္ဗာန်ကောင်းရင်သုံးနံနဲ့ပြည့်စုံတဲ့ဓမ္မပါလား။ဟောသုတ်ပရိပါဏအစဖြာသောဂုံတွေရှိလို့
ဥစု၆မှတ်တခြင်းနဲ့ဥစုပရိပန္နညာယပရိပန္နတရားသိအောင်ကျင့်နေတယ်။သာမိစိပရိပန္နအယုဒေခန္ဓာကိုကျင့်နေလို့။ဟောအာဟုနေရပါဟုနေရအဝေးရဆောင်တဲ့ကုသိုလ်ကောင်းမှုတွေဟောဧည့်သည်ကျုံကကုသိုလ်တွေပြီးတော့မှဟာသာမိသူတို့ကအာဟုနေရပေါ့တက်ကိနေရမြတ်တော်အလိုတွေနှုတ်ရပုညခေတ္တကုသိုလ်ကောင်းမှုရဲ့စိုက်ပျိုးချက်ချက်လေယံမြေကောင်းကြီးပဲ။ဒါလို့မြင်လိုက်တယ်။သရတရားလေးတတ္တပရိလာဘောသရတရားလေးရလာ။အဲ့သရတရားတတ္တမူလကသရတရားအရင်ခံလိုက်တဲ့ဖြစ်ရင်တမာဒိဋ္ဌိစာတမာဒိဋ္ဌိလည်းဖြစ်သွားတယ်။ဟုတ်ပြီနော်။သရပရိလာဝသရတရားကိုယာခြင်းသည်သမာဓိတ္တိကိုယာခြင်းသည်အဲ့ဒီထဲမှာဘာလေးပါလာဆိုတော့ပုံညာကရိယာဝတ္ထု10ပါးဆိုတာရှိတယ်နော်ဒါနသီလဘာဝနာသုံးမြန်ဆင်ရွေထားတော့ပြောတယ်တို့ငငယ်ရဒါနရေးစချလိုက်တယ်အမြပေးဝေတယ်ပဋိဒါနပတ္တနုဘောရဏဒါနတက်သွားသီလဟောသုံးရှိသွားပြီဒါနပဋိဒါနပတ္တနုဘောရဏရေးစချအမြဝေသီလအပ္ပဆိုင်နာဝေယဝဆကြီးသူကိုယူသေးတယ်ဝေယဝဆလုတ်တယ်တရားဟောတဲ့တရားနာတဲ့အယူဖြောင်းတယ်ဘာဝနာတဲ့ထက်အဲ့ဒီမှာဒိဋ္ဌုစုကံမှဖြစ်သွားတယ်ကြည့်စမ်းအမသာမုဒ္ဓောဘဂဝါလို့တရားရှင်တွေအလုံးစုံသောတရားတွေကိုသိတော်မူတယ်တရားတရားဖြစ်တယ်ဟုတ်ရင်နော်တရားတရားလေးဖြစ်အောင်ဖြစ်ပြီးတော့ဉာဏ်မပါတာလည်းရှိတယ်ကွတခါတရံကြရင်ဉာဏ်ပါတာလည်းရှိတယ်ကွတရားတရားလေးဖြစ်အောင်လည်းဉာဏ်မရသေးဘူးတတ္တမူလိကာသသမာဓိတ္တိတရားတရားကိုအခြေခံပြီးနောက်ကသမာဓိတ္တိဉာဏ်လေးဖြစ်လိုက်ပြီဆိုရင်ဘုရားစသည်ကိုဖူးမြင်ရပြီးရှေးဥစွာကြည်ညိုမှုတရားတရားဖြစ်အဲ့ဒီတရားတရားကိုအရင်ခံပြီးဂုံတော်ပေါ်မှာအသိဉာဏ်ရောက်ဓမ္မတိတိအဲ့ဒါဉာဏသံမြုပ်ဖြစ်သွားပြီဉာဏသံမြုပ်ဖြစ်လိုက်တာနဲ့ကိုလုတ်တဲ့ပုံရကိရိယာဝတ္ထုတွေ10ပါးတော့နောက်ဆုံးဖြစ်တဲ့ဒိဋ္ဌိဥစုကံမှာဟောအယူလေးဖြောင်းသွားတယ်အယူဖြောင်းသွားတာဘယ်အတွက်ကြောင့်အယူဖြောင်းမှုတွေဘာတွေလိုလာဆရာကောင်းသဗ္ဗတုတ္တနေတရအဲ့ဒီအယူဖြောင်းသွားရင်လည်းဆရာကောင်းကြီးရောက်တယ်ဆရာကောင်းကြီးရောက်ရင်လည်းအယူဖြောင်းတယ်မှတ်ခဲ့သူတော်တရားနာတယ်နှလုံးသွင်းမှန်သွားတယ်ဟောဒီအကြောင်းတရားတွေကောင်းလာတယ်ကြီးစမ်းကြီးစမ်းဒီတရားတရားကိုအခြေခံပြီးတော့ဒိဋ္ဌိဥစုကံမတမာဒိဋ္ဌိလေးဖြစ်သွားလိုက်ရင်ဆရာကောင်းရှင်တွေရောက်သွားတယ်ဆရာကောင်းရှင်ကတရားကောင်းနာမယ်နှလုံးသွင်းမှန်တယ်အဲ့ဒါတွေဖြောင့်သွားတယ်ဖြောင့်အောင်ပြုနိုင်တယ်အဲ့ဒီညံကကောက်နေတာကိုကာယကံဝစီကံမနောကံတွေကောက်နေတာကိုဖြောင့်အောင်ပြုနိုင်လို့ဥစုကံမလို့သူသုံးတာဥစုဖြောက်မှတ်တွေကိုကရိယတိပြုလို့ဥစုကံမဉာဏ်မြင်လေးကဉာဏ်မမြင်လို့ရှိရင်ကောက်တယ်အဲ့ဒီကောက်လေးကိုဖြောင့်ပေးလိုက်တယ်သရတရားဖြစ်ပြီးဉာဏ်ကဖြောင့်အောင်လုပ်ပေးလိုက်တယ်အာယရဏသုံးပါးကိုကြည်ညိုတာတတ်တာဉာဏ်ကဖြောင့်အောင်လုပ်ပေးတယ်ဟောပြီးသွားပြီဒိဋ္ဌုစုကံမဉာဏ်ဖြောင့်တော့သူတော်ကောင်းကိုစည်းကပ်သူတော်ကောင်းတရားနာယောနိသောမနတိကာရပြည့်နိဗ္ဗာန်ကပွင့်ဖို့နေသွားပြီဒါလေးမှတ်ခဲ့နော်အဲ့တော့မှအဲ့ဒီလောကီတရဏဂုံကလည်းအတ္တသံနေရတနေနာမိမိကိုယ်ကိုအနှင်းရမယ်ဖြစ်တဲ့တရဏဂုံတပရာယနာတာယရဏသုံးပါးဟူသောလဲလဲမှရှိပြီးယရဏသုံးပါးကိုတည်ရထားတဲ့ဒိဋ္ဌိဥစုကမ္မမင်းဖြစ်တဲ့တရဏဂုံသိတ္တဘာဝပကမနေနာတပည့်ဖြစ်ကပ်ရောက်လိုက်တဲ့ဒိဋ္ဌိဥစုကမ္မပဏိပါတေနမွန်မွန်မြတ်မြတ်ပြောင်းဝင်ပြီတရဏဂုံလို့4မျိုးရှိပါတယ်အဲ့ဒီ4မျိုးမှာအတ္တနာမိမိကိုအစ္ဆယနေ့ကိုအာရင်ကတ္တဝါစားပြုဟန်တပိတော်သည်အတ္တနာမိမိကိုဗုဒ္ဓသာမြတ်စွာဘုရားအားသာနေရတိမိအနှင်းပါဤဓမ္မသာအေဝတရားတော်အားသာနေရတိမိအနှင်းပါဤသံဃသာအေဝသံဃတော်သောသာနေရတိမိအနှင်းပါဤကိုယ်ခန္ဓာကိုအသက်ဆွန့်ပြီးတော့ဘုရားရှင်နဲ့ဘုရားစာရှိဦးသောယရဏသုံးပါးတို့ဟာအတ္တပရိစ္ဆဇနဲ့မိမိကိုယ်ကိုစွန်ညင်းသည်ကိုယ်ကိုစွန့်ပြီတပိတော်သည်အန္တပိတော်သည်ဘုရားသာဧဝမြတ်စွာဘုရားသာလင်အတ္တနဲ့မိမိကိုယ်ကိုနေရတေးမိအနှင်းပါ၏အာကိုအတ္တသံနေရတဏတရဏဂုံလို့ဆိုပါတယ်နော်မိမိကိုအနှင်းလိုက်တယ်သန္တရာဒုက္ခကလွတ်သွားအောင်တောင်းတချို့တရားရည်သားတွေမှာမိတိခန္ဓာကိုယ်ကြီးကိုဖះအလှူပါကြီးဖះလှူထားပြီးတရားအထုတ်နေတယ်။တော့တရားရည်သားတဲ့မှာဣဒ္ဓဆရာတော်ဖះကြီးကတော့အမှန်ပဲခန္ဓာကိုယ်မိခန္ဓာကိုယ်အနှင်းပြီးတော့တရားထုတ်တယ်။အနှင်းပြီးအတင်းနေပြောနေအဲ့ဒါဖះအထားပြီးဖះတော်ကလိန်ရာရောက်တယ်။အတင်းနေပြောဘုံကြီးအကြောင်းပြောအဲ့ဒါမလားတယ်မလားနဲ့သူများအကြောင်းလည်းမပြောနဲ့ဆရာတော်ဖះကြီးခိုင်းနေတဲ့လို့နော်သံသရဒုက္ခနေတရဏထံသံသရဝဆင်းရဲကကျွတ်လို့ဖို့အတွက်အတ္တနောအတ္တဘာဝတာပရိစ္ဆဇဏံလို့
ီကမြားကဖွင့်တာကိုကြည့်ပြီးဣဒ္ဓကမ္မထာနာစရိယဆရာတော်ဘုရားမြားကကဲတရားထိုင်ခြင်းမိမိကိုဘုရားသာမြတ်စွာဘုရားပရိစ္ဆာသမီးစွန့်ပါဤနေရာတည်းပြီးအန်နေပါဤလို့တရားစခန်းနေပါဆိုတာပါဒါလည်းသိပါစေတော့နော်အဲ့တော့ရှင်မတဏ္ဍကုံနဲ့အန်နေလိုက်တာပေါ့ဒါလို့အန်နေလိုက်သွားဖြင့်ယေရနာသုံးပါးကိုကိုယ်ခန္ဓာကိုမိမိခန္ဓာကိုယူစွန့်ထားတာဖြစ်ခြင်းကြောင့်သန္တရာမှလွတ်မြောက်ခြင်းအကျိုးကဆွန့်ခြင်းပါဘုရားသန္တရာဒုက္ခနေတရဏထံသန္တရာဝဆင်းရဲကလွတ်မြောက်ခြင်းအကျိုးကအတ္တနောမိမိခန္ဓာကိုယ်ယူအတ္တနောမိမိရဲ့အတ္တဘဝတ္တအတ္တဘောကြီးကိုပြိစ္ဆာသနဲ့ဆွန့်တာပါဘုရားလို့ဒါလို့တီဃာကဝကြလေးဖြီးပေးတယ်နော်ကပ္ပရာယနာတာယရဏသုံးပါးဆိုတဲ့လဲလျောင်းရာပဲရှိတယ်ဆိုတဲ့စိတ်တို့ဘက်ကိုပြောတာနော်ယရဏသုံးပါးမှာပဲကိုကဟန်တပိတော်သည်ဘုရားပရာယနောဓမ္မပရာယနောသံဃပရာယနောဘုရားတရားသံဃမှာလဲလျောင်းလိုက်တာဒီမဲ့နေမှာသွားပြီးကာရဝေကြီးမှာလဲလျောင်းနေတာမဟုတ်ဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့ရှင်မကသဘာကြီးလို့ဆိုရင်ဒါဘုရားရှင်ကိုအလွန်ယူသိပြီးတော့တပည့်အနေနဲ့မိမိကိုအနှင်းနဲ့အဲဆိုတိတ်တာဘာဥပကမဏဖြစ်တယ်လောကီတရဏကိုဒီပါမကဲအဲ့တော့ဇီဝိတပရိယန္တဇီဝိတပရိယန္တိကအသက်ထဆုံးစီးကပ်ပါတယ်ဟုတ်ပြီနော်ဒါမှဒီမင်းကမကိုးဝဲတော့ဘူးအစ္ဆတကေပန္နုပေတံလို့ပြောလိုက်တဲ့စကားလေးသိကောင်းတယ်အသက်ထဆုံးစီးကပ်ပါတယ်ဇီဝိတပရိယန္တိကဆုံးတဲ့အထိတပိတော်သည်ကိုးဝဲပါတယ်ဘုရောဘုရားရှင်သည်မေးတပိတော်ဤတရဏံကိုဝဲရပါသည်ဟုတ်ပြီနော်ဆရာနဲ့ပို့အောင်ရပါလဲလဲအောင်ပါအတ္တသန္တေယတနမိမိကိုအနှင်းပါတယ်လို့ပြောတာအန်တပိတော်ဒီဝတ္တစင်စသတ္ထရံမြတ်စွာဘုရားဒီဟုသောဆရာကိုပတ်သေးယံစပတ်သေးယံအကဲ၍ဖုရိယညာဧဝံတရိဤသူဖုရိယသည်ရှိသောဘဂဝနာမေဝမြတ်စွာဘုရားရှင်ကိုသာလင်ပတ်သိယံဖုရိယဟိဆရာရှာလဲတဲ့ကမှာဘုရားသာလင်ဆရာဒီမင်းတို့ဆရာမထားတော့ဘူးမြတ်စွာဘုရားကိုတွေ့ခဲ့ရင်မသိသေးဘူးနော်လောကမှာဆရာဖြစ်မြတ်စွာဘုရားကိုတွေ့ခဲ့ရင်မြတ်စွာဘုရားကိုသာလင်တပည့်တော်ဆရာလို့သတ်မှတ်ပါမယ်လို့နိဒနာဘုကတန်ယုံကတ္တဗ္ဗရှင်မကတ္တဗ္ဗကြီးကသတ်စီရန်တတ်ထားတယ်ပတ်သိယံဤမဘုံနဲ့ယောပတ်သိယံဆရာအဖြစ်တွေ့မယ်ဆိုရင်ဖရာကိုသာလဲဆရာဆရာတွေအများကြီးလောကမှာအဲ့ဒီမှာဆရာအဖြစ်တွေ့ရင်ဖရာကိုသာလဲဆရာလို့တပည့်တော်ဆရာအစ်ကိုဖူးတွေ့ရမယ်ဆိုရင်ကိုယ်မှာဆရာတွေရှိပါလိမ့်မယ်တခုတယောက်ဆိုဆရာတွေကြားမှာကြားမှာဆရာမဆိုတော့ရှင်မကတ္တဗာနဲ့ရှင်သာရိပုတ္တရာပါကွာရှင်သာရိပုတ္တရာကြားမှာဆရာခံသွားတယ်သိသိဆရာကြီးရှင်မကတ္တဗာအဲ့လိုမဟုတ်ဘူးသူဆုတောင်းတဲ့သူနော်သူကအများကြီးမဆိုတော့ဟိုသူဗဒ္ဒဆိုရင်လေပြိဋိဘံစံဃာနီးမှာလာမှာကြားမှာဆရာတွေအများကြီး45ဝါကြားမှာလာတွေ့တယ်နောက်ဆုံးမှရှင်မကသဗ္ဗစပြောတယ်ဆရာတွေ့မယ်ဆိုရင်အဲ့ဒီဆရာဖះပဲဖះမယ်ပြီးတော့သူအဲ့ဒါသိတ္တဘာဥပကမဏတရဏကုန်တပိတော်သည်ဆရာအစ်စ်ကိုဖူးတွေ့ရမယ်ဆိုရင်အဲ့ဒီဆရာအစ်စ်သည်ရှင်တော်မြတ်ဖះသာဖြစ်ပါသည်ဖះသာနဲ့ဖူးတွေ့ရပါသည်ရှင်တော်မြတ်ဖះမှာတပါဒီဘုဂုတိတပိတော်ဆရာမဖြစ်နိုင်ဘူးဒီလိုလာတယ်ရှင်မကသဗ္ဗစတွေ့လို့ရင်ဖះနဲ့စတွေ့ပြီးသွားပြီနော်ဒါဒါသိတ္တဘာဥပကမဏတရဏကုန်လို့သူမှတ်ခဲ့ဟိုသုဒ္ဓနိဗ္ဗာန်ပါဠိတော်မှာအာလဝကကြီးကသူမြတ်စွာဘုရားကိုတရားနာပြီးတော့ခါမှာဓမ္မယဝတရားမှဓမ္မယဝတရားတို့ပူရဏမျိုးတစ်မျိုးမှပူရဏမျိုးတစ်မျိုးတို့ဝိစရိသာမိလဲ့လဲပြီးတော့ဘုရားကိုကိုယ်ဝရားကြီးတရားကိုဟာလိုက်ပြောတာလိုက်ပြောတာသူကအဲ့လိုကိုယ်ဝလိုက်ရတယ်လို့အာလောကလိုပုဂ္ဂိုလ်ချွတ်တန်းဝင်သွားလို့ဒီအာလောကလူဆိုးလေနောက်ထပ်မှနတ်ဆိုးဘလူဆိုးပေါ့သူ့ကိုခတ်ရှောင်နေပေါ့ကိုရှင်းပြောလို့ရှင်နဲ့ပြီမှာလူလောကမှာလည်းရှိတယ်ဟောလားဆိုးတဲ့လူရှိတာသူအိုက်ကောတွေ့ရင်ရံဖြစ်တယ်သူနဲ့ဆန်းနဲ့ရက်တော့တာပဲသူကအေးစိလေးတောက်တာသူကအရေးလေးနဲ့တောက်လာသွေးဆိုးတယ်အိုက်ကောနဲ့တိတ်မပေါင်းနဲ့သူကအိုက်ကောခတ်ဆိုးတယ်ဒီအလားကလည်းတကယ်မသူကသူ့ဘုံကံကြောင့်သူကနတ်စစ်သူကြီးတဲ့နတ်ဘလူတဲ့ပါနေတယ်ဒါငကိုရုံးနဲ့ကြံ့တာဆိုတော့ခပ်ဝဲဝဲပဲနေတယ်အဲ့ဟိုဘက်ကသာတာကြီးတွေကအဆွေးအလားဘကတငယ်ချင်းအတူတူပဲနတ်စစ်သူကြီးတွေဟာမင်းကန်ထရော်ကန်ကောင်းတယ်သူကမြတ်စွာဘုရားရသော်ဗျာအောက်မှာဗိမာန်ထဲမှာတရင်သုံးနေတာဖြစ်ချင်းကြောင့်ဒီတာတာကြီးတို့သွားတယ်ခါမှာသူတို့ဗိမာန်ကရက်သွားတာဟာဘာဖြစ်လို့စင်ကြီးတို့ဖះအောက်မှာရှိနေလို့အဲ့ဒီမှာအာလာဝကကိုပြောတော့အာအဲ့ဂေါရမငါလက်6လောက်ကန်ပြီးပြစ်မယ်ကွာလို့ဟောတွေ့လာသူကဒေါသထွက်သွားတယ်
ကိုဝယ်နိုင်မှုသူတရားလဲနာပြီးတော့သူကိုဝယ်နိုင်သွားတယ်အဲ့ဒီအာလာဝကကြီးကနတ်မျိုးတစ်မျိုးကတစ်မျိုးယွာတွေမှာဖះကိုဝယ်ကြဟေးလို့လိုက်ပြောတာမျိုးကိုတတ်ပရာယနာငါတော့ဖះရှင်မတော်ဘာဘသူမှမကိုဝယ်တော့ဘူးသူတိုင်းသူတာလဲလဲအောင်ရရှိတယ်ဆိုတာတတ်ပရာယနာတရဏဂုံလို့ဆိုပါတယ်ဟိုဗိမာယုပုံနာဆိုတာတထေးပြဿနာလည်းရှိတယ်နော်ပြဿနာလည်းရှိတယ်ပညာလည်းတတ်တယ်အသက်လည်းရှိတယ်အဲ့ဒီတိုင်းမိမှာအသက်အကြီးဆုံးပစ္စည်းအပေါ်ဆုံးပညာလက်တတ်ဆုံးပါမောက္ခကြီးဘုရားမြတ်စွာဘုရားကိုသူနေတဲ့မိဒီလာပြည်ကိုကြွားတော်မူလာတော့မူလာရင်ပြဿနာမေးမယ်ဆိုတာပြဿနာတွေမေးလိုက်တော့ပြဿနာလက်ဆုံးရောမြတ်စွာဘုရားကိုပရမနိပစ္စကာရအနာဂံဖြစ်သွားပြီမြမပြောသွား तू ကကြတော့တခါလဲချောင်းတော့ပြေးတယ်ပြီးတော့မြတ်စွာဘုရားရဲ့အာဦးနင်းတွေကိုလက်တွေကိုစုပ်ခြေတွေကိုစုပ်ဟာနော်ဘဂဝါတော်မြတ်စွာဘုရားပါရီသူခြေတော်တို့နဲ့သိရတာဥကောင်းမြင့်အသက်120နော်မြမယုပုံနာကြီးခေါင်းနဲ့ခြေတော်ကိုတိုက်ဒီလိုတရားမျိုးမနာလိုက်ရတော့မင်းတို့တရဏဂုံပေးပြီးတော့ဖုတ်ဘက်ခါထသွားတာဘလောက်မြဲအဲ့လိုဖြစ်တယ်ပြီးတော့မှလာပြောနေတယ်နိပဋိဒ္ဓကပြောက်ဝင်လို့ဘဂဝါတော်မြတ်စွာဘုရားကြီးပါရာဏိခြေတော်တို့ကိုမုခေနသနှခမ်းနဲ့စုပ်တယ်ပရိမောသရီထတ်ဝန်းကျင်နန်းတယ်ပါလက်တင်လည်းဖရာချောက်တွေပုတ်ပေးတာပရိသံပါတိထတ်ဝန်းကျင်စုပ်နေပြီအော်အရှင်ဂေါတမရေသူအနာဂံကြီးတည်သွားပြီးတော့ဤစံပြရင်ခြေတော့ကြီးပါဇက်နဲ့စုတ်တာနန်းတာမင်းတို့ချစ်လို့နန်းတယ်လို့ပဲပေါ့ဖះကိုချစ်လွန်းလို့အဲ့ဒါအဲ့ဒီလိုမျိုးပဏိပါတဩမွန်မွန်မြတ်မြတ်ကိုကြတော့တာပါလားအဲ့ဒါတရဏဂုံလောကီတရဏဂုံဒါလည်းပြောခဲ့ပြီးပါပြီနော်ဟောက်ပြီတခါတရံကြတော့လဲတရဏဂုံတွေရှိပါတယ်တဲ့ဘယ်လိုတရဏဂုံရှိလဲတရဏဂုံကိုးဝါတဲ့နေရာမှာသစ္စာဝသေနဖះဆိုတာအမျက်ဆုံးတရားဆိုတာအမျက်ဆုံးသံဃာဆိုတာအမျက်ဆုံးလို့အဲ့လိုလက်ခံပြီးတရဏံကိုးဝယ်ခြင်းမှာဟာတော့အဲ့လို့ဆိုရင်ဥမာမန်နဲလေးကိုဖေဟုတ်တွေတင်းနေတယ်သူဈေးအောင်ကောင်းခြင်းလို့အဲ့ဒါလေဈေးအောင်ကောင်းခြင်းလို့ဟုတ်ပြီနော်ဒါပေမဲ့အဲ့ဒီမန်နဲလေးဒီတရဏဖះတရားသံဃာတဲ့မြတ်တယ်လို့သူကလက်မခံဘူးတရုံမပြတ်ဘူးနတ်ကိုးဝယ်တဲ့တရုံမပြတ်ဘူးဒါအဲ့ဒါသူဟောခဲ့ဘူးတဲ့နော်နတ်ကိုးဝယ်တဲ့တရုံမပြတ်ဘူးသူကအမြတ်လို့အဲမဆိုတော့ဒီမှာဆရာတော့ဆရာတော့အမဝင်ဝင်ရှိတယ်သူရဲ့ဦးလေးသူ့ဦးလေးဘုန်းကြီးသူ့ဦးလေးဘုန်းကြီးကတော့သူအခုအခိုင်းနေပါလေလုံးမယ်သူသွားကြော့တယ်တရုံမပြက်ဘူးကိုယ့်ရဲ့ဦးအမျိုးဆွေထင်လို့ကြော့လိုက်တာဟုတ်တယ်လေကိုယ့်အမျိုးမလို့ကိုယ့်အမေရဲ့အကိုလို့ကြော့လိုက်တာတရုံမပြက်ဘူးသူတို့နတ်ကြော့ပဲဖြစ်ဖြစ်ဝိဇ္ဇာပဲဖြစ်ဖြစ်ဘိုးတော်ပဲဖြစ်တရုံမပြက်ဘူးဟုတ်လားအောင်ရမပြက်ဘူးဆွေမျိုးဖြစ်လို့ဆွေမျိုးဆိုတဲ့ညာတိအဲမင်းတို့တွေ့လိုက်မကွာရုပ်မြတ်ညာဖွင့်လို့ရှိရင်တခါတည်းလူကြီးတွေကိုကြော့တယ်တရုံပြက်လာမပြက်ဘူးသူတို့ကကြော့မှခံရမှာကြိုက်တော့မကြော့လိုက်လို့ရှိရင်ဟိုစိတ်ဆိုးသွားများငါမြတ်ယာရုငါညွှန်ချိုင်းမှုများယာရုပြုတ်မလားလို့ကြောက်လို့ဘုရားဘာဝဝသေနာတရုံမပြက်ဘူးကိုဆရာတန်သူကမိစ္ဆာဒိဋ္ဌိဖြစ်နေတယ်အာစရိယဆရာဖြစ်လို့ကြော့တယ်မဖြစ်ဘူးတရုံမပြက်ဘူးเนาะဒါလေးမှတ်ခဲ့ပြမျိုးအဲ့ဒါလေးတော့ဘာကြီးကမိစ္ဆာဒိဋ္ဌိဖြစ်နေမယ်အခုဆိုမျိုးကြောက်တာမပြတ်ဘူးဒါလေးမှတ်ခဲ့ဩငါတို့မြတ်စွာဘုရားကတို့တာဂီမျိုးတွေပဲတာဂီမျိုးကြောက်တယ်အဲ့ကြတရုံပြတ်တယ်ဗျာတရုံမရအစ်စ်မရဘူးဗျာဘုရားကဆရာတော်ဥက္ကဋ္ဌံတော်ဆရာတော်ဥက္ကဋ္ဌံလည်းညီမတွေငါတို့အခုမလို့ကြောက်တယ်တရုံစစ်စစ်မရဘူးနော်ဘာလဲလဲမရဘူးမရဘူးအော်ရန်ဘုံကြီးဥက္ကောတန်လာကိုဒီနေ့ခက်ခက်လူတွေတော့တဏ္ဍာရုံမရတာများပါတယ်။ဟောဒီဆရာတော်ဘုရားယူသူ့လူကြီးကနေကိုးွယ်တယ်။မကြော့လိုက်ရင်ဆရာငါပြောသားပြောမှာစောင်းရင်ဝင်းကြီးကတော့လာတယ်။သူတို့ပြောလိုက်တယ်။ခင်ဗျားတို့ဝင်းကြီးကတော့ကိုးွယ်နေလို့အဲ့လိုစိတ်နဲ့မကြော့နဲ့တော့တဏ္ဍာရုံမရဘူးလို့ပြောလိုက်တယ်။တရားမှလည်းမလာပါဘူး။ရလည်းမရပါဘူး။တဲ့တယ်ပဲ။ရသွားပြီဒီအာနာပိုင်ဖွဲ့စည်းတွေရဲ့ဝန်ထမ်းတဏ္ဍာရုံမရတာများတယ်။ဒီတိချာပြောလိုက်တယ်ဟေ့ဓမေစီတီပြောတာတဏ္ဍာရုံမရဘူးလားရလားမရဘူး။မလို့အပလာပဲအဲ့တော့ခင်ဗျားတို့ဒကမာကြီးဆရာတော်ကပရိယပရိပတ်လုပ်နေလို့ဒီဘုန်းကြီးလေးကရက်ခိနေရအမျက်လို့တစ်ထပါဝဲအဲ့လိုကိုးဝယ်ရင်ခင်ဗျားတို့တရုံရတယ်အန်တီအေးကိုကြောက်လို့ဆိုတဲ့အန်တီအေးကိုလန့်လို့ဆိုတဲ့ဘောနဲ့ကိုးဝယ်ရင်မရဘူးမရပါဘူးနောက်ဆုံးတော့ကြည့်လိုက်ရောချင်းပုဂ္ဂိုလ်သည်တမနောကောရမောယံကောရမောဟောကုစုပို့ဆိုးတာပေါ့ဒါဆရာတော်ဒါလူကြီးသွားနေတဲ့အကြောင်းကဘုန်းကြီးနောက်ဝန်ထမ်းလိုက်လာ
ိုက်လာတယ်။မဆရာတော်ဒီမှာကိုယ့်ကိုမွေးနေလေလို့တဲ့။ကိုယ်ကနေတိုင်းကနေပြီးတော့အဲတာဝင်းကြီးတယောက်လာတယ်။ဒီမျိုးနေကောင်အထင်းပြေးလာတယ်။ခါတိုင်းကြောက်ရောက်တော့မရောက်ဘူး။ तू ကိုယ့်ကိုကြင်ယူတာကြင်ယူလို့မဟုတ်အဲ့ဒီမျိုးနေတိုင်းကတိုင်းမှုကခိုင်းလို့အဲ့ဒီကောင်မျိုးနေကဟိုလိုမျိုးအထင်းပြေးလာတာ။အရှင်မြတ်လိုအပ်တာပြောပါဗျာ။ဘာညာတာကအဲ့ဒီကောင်တော်တော်မရဘူး။စကားအထက်မပြောဘူး။ရောအရှင်ပုဂ္ဂိုလ်သည်ဒါတနိုင်ငံလုံးဒါမျိုးတွေကြီးပဲ။ဒါပါဠိတော်ဘာသာဒီကတတိယအတွက်သမဏ245ကြည့်ရောအရှင်သီလကံထကရာထဲမှာလည်းပါတယ်ရောအရှင်ပုဂ္ဂိုလ်သည်သမဏောဂေါရမောယံဂေါရမသည်ဒီနေ့ဆိုရင်အရှင်ဝိသုဒသည်လူကြီးတွေကကိုယ်ဝင်တော့သူ့နောက်တပည့်တွေပါလာယံဂေါရမကရာဇပူသိတော်မင်းတွေကပူဇော်နေတာမာနုဘောတကိုးကြည့်တယ်အာဝင်ဒီယမန်းတော့ငါတို့မရှခိုးလိုက်ရင်အနတ္တံမိတို့စည်းဝမဲ့သွားနိုင်တယ်ယံသူကြသွားနိုင်တယ်ဣတိဤသို့ဘယေနကြောက်ချင်းကြောင့်ဝန္တိရှခိုးဤတေနထိုကြောက်ချင်းကြောင့်ရှခိုးလိုက်တဲ့အရာဒီအဂိတမေဝသရဏဂုံမဖြစ်တာတည်းတည်းပြီးသွားပြီမဖြစ်ဘူးလောက်လေးလာလာချီတယ်မဖြစ်ဘူးသမဏ245ဘာသာတိကဤစကားဖြင့်ဘယပါဏိတကြောင့်ရှခိုးရနဲ့သရဏဂုံမဖြစ်ထပ်ပြောလိုက်အောင်မယ်ဤစကားဖြင့်ဘယကြောက်လို့ပဏိပါဒရှခိုးတာဤစကားဖြင့်ဘယပဏိပါဒကြောင့်ကြောက်ရင်ရှခိုးခြင်းရှခိုးရနဲ့သရဏဂုံမဖြစ်အရဏကုံမဖြစ်ထပ်ပြောလိုက်ဦးပဲအလူကြီးတွေပါလာမကောင်းဘူးလေအာဝင်းကြီးကဒီဖုန်းကြီးကိုယ်ဆိုသူ့နောက်ကလူတွေကကုံမီကားအတင်းဥတွေချတာငါတို့ဝင်းကြီးကကိုယ်ဝင်နေတဲ့ဖုန်းကြီးငါတို့ကမကတော့ရင်မကောင်းဘူးလေတို့တကြဒီကောင်ကလည်းမကတော့ပါလားဆိုရင်ယာရုပြုတ်သွားမှာအနတ်ထံပြီးစီဝါမဲ့ရရောက်ဤဆိုပြီးကတော့တဲ့ဤစကားဖြင့်ဘယပါဏိတကြောင့်ရှစ်ခိုးရနိုင်တရဏကုံမဖြစ်ပြီးသွားပြီအေးတာပဲပြီးသွားပြီပြီးသွားပြီရာဇူရာဇူဤရာဇူနဲ့ရှင်ဘယင်တွေကကိုယ်ဝင်နေတယ်အာနာပိုင်တွေကကိုယ်ဝင်နေတယ်ကိုယ်ဝင်နေတဲ့ဘုံကြီးကြောင့်တို့သွားရမယ်ဆရာလူကြီးကလာနောက်ကလိုက်ရမယ်အဲ့လိုကိုယ်ဝင်လို့ရှိရင်တရဏံကိုယ်ဝင်ရသည်အဂိတမေဘာမယူအပ်ဘူးတဲ့မယူအပ်ဘူးတဲ့ပြီးသွားပြီမယူအပ်ဘူးပြီးသွားအဲ့တော့သုံးတစ်ခုသောဆရာရှိမှပညာသင်နေတယ်ပညာသင်နေတယ်အဲ့ဒီပညာသင်လို့ငါဆရာပဲလို့နှလုံးသွင်းပြီးတော့ဆရာတော်ဥက္ကောသံလာကိုဟိုတပည့်ဆွေဆရာတော်အမမအေးကိုဆရာတော်ကိုစာသင်ပေးတယ်ပေါ့ဟေးဆရာအရှင်မြတ်ကြောင့်ဒီစာတွေသိရတာလို့ဆရာဆိုပြီးတော့တရဏံကိုယ်လည်းဆရာသူလည်းတရဏံကိုဖြစ်ဘူးတော်တော်ခက်တယ်နော်တောင်းအနည်းဆုံးဆရာကြီးပြောတာသူအနည်းဆုံးဆရာတော်တရဏံတရားတော့ငငယ်လေးကနာအချင်းချင်းနာဘူးတဲ့အလွန်ခက်တဲ့တရားတဲ့တရဏံတရားဟောတာသစ္စာလေးပါတရားဟောတာလွယ်တယ်ကွာတရဏံတရဏံတရားဟောတာလွန်ခက်တယ်နည်းဆုံးဆရာကြီးအဲ့တော့နော်ဥဝိသုဒ္ဓကဩဥက္ကောတန်ကသုပ္ပရိပန္နအဲ့ဒီဂုံကို तू အာယုံပြုမှ तू ကတန်ငန္တရဏကိစ္စမျိုးဖြစ်တယ်ဒါပြင်မင်းတို့ဘက်ကိုစဉ်းစားလိုက်အထိန်မဲ့လာခင်ဆရာတော်ဒီတရားကိုကောင်းလိုက်တာဆရာကအဆုံးမကောင်းလို့အဲ့ဒီအာစရိမေငါဤအာစရိယဆရာလို့နှလုံးသွင်းလိုက်တယ်တရဏမငရဲမကြည့်ဘူးနော်တရဏမဖြစ်တာကိုပြောတာတရဏကိုကိုရသည်အဂိတမေဘမယူအပ်ဘူးတဲ့ကိုကိုရမဖြစ်ဘူးဟာမြတ်စွာဘုရားလေဟာဒါလူကြီးတရတာသွားနေတာလေနေပြီးတော့တကလာသွားတယ်တရဏမထိုက်ဘူးမထိုက်ဘူးဟောအဲ့ဒီဇေဒီပထိုးကြည့်ကြည့်ပြီးတော့အရန်ဂုံတော်တွေကိုအာယုန်နဲ့ထုံမွန်တရဏဖြစ်တယ်တရဏဖြစ်တယ်အလွန်ခက်တဲ့တရားပါဗျာဟောတရဏရှင်းနှန်းဆိုပြီးတော့သတ်တာဟောနေပါဟောမဖြစ်ဘူးကိုယ်စာသင်ပေးတဲ့ဆရာကိုဆရာလို့သတ်မှတ်ပြီးကြောတယ်မဖြစ်ဘူးဟောဗျာဒါဆိုပြီးသွားပြီဘလို့ပြည့်ရမလဲခုနကပြောလို့ဖရာရဲ့ဂုံတမန်တံမိုးတော်ဘဂဝါသောခါတော်ဓမ္မသုပ္ပရိပန်သောတန်ကိုအဲ့ဒါကိုအမြဲတမ်းအာယုံတွင်းနေရမယ်တို့ဖះမနဲ့ဖះရှိခိုးတယ်ဟောဒီဖះကိုရတတော်ရေကတ်လိုက်တယ်ဟောအဝိဇ္ဇာမောဟကိုပယ်ခွာနိုင်တာတဲ့ဓမ္မဒီလိုတို့တို့သွားတာလေဟောဗျာအဲ့လိုပြောတာနော်အာစရိယဖြစ်ဖြင့်ဆရာဖြစ်နေလာကြတော့တယ်ပဏိပါဒပြုရမရောက်ဘူးလို့ဆိုပါတယ်ဆိုပါတယ်နော်ဒီလိုဆိုပါတယ်အော်ဓမ္မစရိဥက္ကောသံလကဝိမာထွက်ဖို့ဣလေသာဝကာမဝဝိပါကဝဒီဝဆင်းရဲတွေရနေကင်းရဖြစ်တဲ့အနုသာသနိအဆုံးမဟုတ်အဆုံးမလေးကိုပြေးမြာပြေးမလာလို့အဲ့လိုဆိုလို့ရှင်တော့ဖြစ်တယ်တဏ္ဍကောဟာဘုံကြီးရောက်လာတော့တော်တော်ခက်သွားပြီဓမ္မကြီးတော့ခက်သွားပြီအဲ့ဒါလေဆရာတော်ဖះရှိလာပြီးတော့ဝတ်တန်တန်ရာဝဆင်းရဲထွက်တော့တဲ့တရားတွေကိုငါတို့ဆုံးမသုံးသင်နိုင်ပါမလားလို့အဲ့လိုတောက်တာလိုက်လို့ရှင်တော့သူကခက်ခိနေရပြိပါဒဖြစ်ရရောက်တယ်တောင်းတော့တရဏုံဖြစ်တယ်။အော်ဆရာတော်ဗျာဒီရောက်မင်းဆရာတော်ဗျာဆရာကုမလီကုဆရာနဲ့မတွေ့တာကြာလို့မင်းဖြစ်ဘူးတရဏုံဖြစ်ဘူး။ခက်ကုန်ပြီ
ခကုံမီအတက်ကိုသင်ပေးတဲ့ဆရာဟုသဘောထား၍ကိုယ်ကိုယ်နဲ့တဏှာငုံယူရမရောက်ဆိုတော့ကြာလာပြရယခုအခါဆရာတော်ကြီးစကားနော်အတက်ကိုသင်ပေးသောဆရာဟုသဘောထား၍ကိုယ်ဝက်လျင်တဏှာငုံယူရမရောက်ဆိုတော့ကြာယခုအခါများစွာသောလူတို့သည်မိမိဆရာဖုံးတော်ကြီးကိုကိုယ်ဝယ်ပါသည်ဟုဆိုတော်လဲဆရာဖြစ်ဖြစ်သာကိုယ်ဝယ်ကြသောကြောင့်ဤတဏှာငုံနှင့်မဆိုင်သံဃတဏှာငုံအစစ်မှန်မှဂုံကိုယိမ်းမှန်း၍အရိယသံဃာကိုကိုးကွယ်ခြင်းသာဖြစ်၏ဟာပြီးရောဒုက္ခကျတော်ပြည့်ရေးရေးငါလည်းပြောတယ်နော်ငါလည်းပြောတယ်သူလည်းရေးတာနော်ရေးတာပြောတာနော်ရေးတယ်ပြောတယ်အမှတ်ပါဘယင်တွေကြောက်လို့ကိုးကွယ်တယ်တရုံမပြတ်ပါဘူးနော်ရာဇနမင်းကိုဘယေယဘယဝသေနဘယရေစွမ်းညာဝန္ဒနာဝန္ဒတော်ရှခိုးသည်ရှိသောတဏှဂုဏဘိစရိမပြက်မပြက်ဘူးနော်ပြဘူးအဲ့တော့တိတိပေါ်မှာဆရာတော်ဥပဒ္ဒနာကအကွာတိတိပေါ်မှာရောက်နေတယ်ကိုယ့်ကိုဖြစ်ရင်ရောက်ရသေးလို့လို့အဲ့ဒီညာတိကိုညာတိအနေအချင်းရှက်ခိုးတဲ့ပဏိပါဒသရုံမပြက်ပပစီတံပိယရသေးရန်ဆိုတာကိုတော့ကိုယ်ဝယ်စရာဖြစ်ဖြစ်မြင့်မြတ်သူရသေးရန်ဆိုတာကိုယ်ဝယ်ရာဖြစ်တဲ့မြင့်မြတ်သူဒီအဲ့ဒီရသေးရန်ကိုတော်မှရှက်ခိုးသည့်အတွက်တဏှာကမပြက်ရင်ရသေးရန်မဟုတ်တဲ့ညာတိကိုရှက်ခိုးနေတရုံမပြက်တော့ဟုတ်ပြီနော်ဤစကားဖြင့်เนาะမှတ်ချက်ဆိုပြီးတော့အာတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်ကြောက်လို့ရှက်ခိုးတယ်မပြက်ဘူးတရုံမပြက်ဘူးเนาะဒါတရုံမပြက်တဲ့အကြောင်းပြောတာဒါဖြင့်ဟိုနတ်တွေကိုကိုးဝင်ရောသူကနတ်ပစ္စည်းလက်လာပါကိုလိုချင်လို့ကိုးဝယ်တာတရုံမပြက်ပါဒါလည်းမှတ်ခဲ့ပါเนาะပစ္စည်းလက်လာပါကိုလိုချင်လို့ကိုးဝယ်တာဖြစ်ချင်းမပြက်ဘူးအာငါဈေးလေးရောင်းကောင်းမလားစီဝဘယဘေးရမှာမဟုတ်တာနော်ယရနာသုံးပါတဲ့ရှင်းနေပြောခဲ့ပြီလားအမျက်လို့ယူဆမှာကိုကြီးကျော်ကမျက်တယ်မနဲလေးကမျက်တယ်အဘအောင်မင်းကောင်ကမျက်တယ်လို့အဲ့လိုယူဆမှာသူတို့ကိုကိုးဝယ်တဲ့အနေအားမှာနော်ယရနာသုံးပါတဲ့မျက်တယ်လို့မယူဆရင်တရုံမပြတ်ဘူးအဲ့ဒါမှတ်ခဲ့ဘယ်လိုမဟုတ်လို့အာဒီမနဲလေးကိုတင်လိုက်တယ်ဈေးလေးရောင်းကောင်းတယ်အဘအောင်မင်းကိုကိုးဝယ်လိုက်ရင်ကြောင်းနေရတယ်လို့အဲ့လိုယူဆရလို့ရှိရင်တစုံတစ်ခုသောလက်လာပါကိုမျော်ရည်၎င်းဘေးညံကိုအော်အဲ့မှာလေတချို့လေးကိုမင်းမျိုးသွားလို့ရှိရင်မင်းမျိုးရောက်တဲ့ခါကျရင်ဟိုမင်းမျိုးအတက်ခံနေရင်နန်းနန်းနေပြီးတော့ပစ္စည်းလေးတွေဝယ်တယ်ဒီကားလေးကိုဘေးညံနေကင်းမဲ့ထင်ပြီးကိုးဝယ်တယ်အဲ့နတ်ကိုရှက်ခိုးတယ်မူလယူမနဲ့ကဆွန်ကတ်တုံကယူထားတဲ့တရဏုံမပြက်ဘူးဘာသူကသူလက်ရှိကားလေးဘေးညံလေးဘေးရန်တယ်လေကင်းကင်းညင်တယ်လို့စိတ်လေးထားရတာအမျက်လို့ယူဆတာမဟုတ်ဘူး။ဟောတရားလာတာနော်။ညာတိဖြစ်တဲ့ယသိရန်ကိုကိုးကွယ်ရင်တဏှာမပြတ်တဲ့အဲ့ဒီအတိုင်းပဲ။ဇုံတစ်ခုသောလက်ကိုမျောကိုးပြီးတော့လက်လာဘကိုမျောကိုးပြီးတော့ဥမာသံဃာတော်အစ်စ်သံဃာတော်ဖရာကြီးထံမှာတကယ်ဆရာတော်ကြီးတွေထံမှာတဏှာယူသွားတယ်စစ်စစ်ရသွားတယ်။ဒါဒီမြင့်ဘိုးတော်ဓာတ်နတ်ဖြီးသွားလိုက်တယ်။အဲ့ဒီကဒါလေးဆောင်လို့ရှိရင်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့လက်လာဘနဲ့မျောကိုးပြီးတော့အဲ့ဒီလူကတော့လိုက်တယ်ကတော့တာပြောတာယုံကြည်တာတော့ကိုယ့်မိစ္ဆာတွေနဲ့ပတ်သက်တာတသက်သွားဘေးရန်အန်တဲ့ကာကွယ်ခြင်းလို့မင်းမျိုးတက်ပြီးအဲ့ဒီမှာမင်းမျိုးနဲ့မှာအာအောင်ပင်လေးကဘိုးဘိုးကြီးဆိုပြီးတော့အဲ့ဒီနတ်ကိုရှက်ခိုးပူဇော်တဲ့မူလရှိထားတဲ့တဏ္ဍာကုံမပြတ်ဘူးလို့ပတ်ပါဒါပေသည်အဲ့လိုဆိုတော့လည်းပဲနတ်ကိုကိုယ်ဝယ်တဲ့နေရာမှာယရနာသုံးပါတဲ့ပူလို့မြတ်တယ်လို့ထင်လိုက်ရင်တော့အဲ့လိုသဘောထားလိုက်ရင်တော့တဏ္ဍာကုံပြတ်တယ်လို့ပတ်ပါပတ်ပါဆိုရင်အတိတ်ကြီးဟူတော့ရှက်ခိုးတာတဏှာမပြတ်ဘူးဆရာလို့ထင်လို့ရှက်ခိုးတာစာသင်ပေးလို့ပြတ်ဘူးအဲ့ဒါကောင်းပြီတထဤတဏှာကုံတို့တွင်လောကုတ္တရတာလောကုတ္တရတဏှာကုံဤတရဏဂမနတတဏှာကုံဤစတ္တာရီ၄ပါးကုံသောတမညဗလာနေတမညဖိုးတို့သည်ဟောတဏှာကုံတရဏဂမနတတဏှာကုံဤစတ္တာရီ၄ပါးကုံသောတမညဗလာနေတမညဖိုးတို့သည်သမဏဤဖြစ်ကြောင်းဖြစ်ရမဲ့အကျိုးအာနိသင်ဖို့ဒီဝိပါကဖလံဒါဖြင့်တဏ္ဍကုံအကျိုးကတည်းကပါလေသမဏေဖလံမှာပြောခဲ့ပြီးပြီဝိပါကဖလံအကျိုးကပါလေအဲ့ဒီကအကျိုးရင်းမဲ့တဏ္ဍကုံရဲ့တည်းရဲ့အကျိုးကလောကုတ္တရတဏ္ဍကုံတည်းရဲ့အကျိုးကသမဏေဖလံသမဏဖြစ်ကြောင်းဖြစ်တယ်မဲ့ရဲ့အကျိုးအရိယဖို့လေးခုပဲခက်ခဲတယ်နော်ဒါတည်းရဲ့အကျိုးအာနိသင်ရဲ့အကျိုးပြားကသဗ္ဗဒုက္ခခယောအလုံးစုံသောဒုက္ခဒုက္ခတို့ရဲ့ကုံညာဖြစ်တဲ့နိဗ္ဗာန်ကဒုတိယအကျိုးအဲ့ဒီအကျိုးဆက်ဟုတ်ပြီနော်ဟုတ်ကဲ့အဲ့ဒါ
Okay. Ayam lu siaro tengah roh cintu mia dia. Tu siaro piari suruh cintu le. Tila pebi suyen. Luri. Yosa, bodensa, demensa, tangensa, taranangado. Sadari ria desani tama binya ya badari. Dukan, dukha tamu baran, dukha dasa adegama. Riyan tinggi gama kan dukku batama gamina. Idan kotarana kima, idan tarana mudama. Idan tarana magama taba dukha pamusa di. Kutama parakara. Tari jiji bila dusyari ya. Yosa, yosyan bogodi bodensa, nya swabiya gula kau. Jamin sahdi ya ramya gula kau tangen sahri ya siapa tangar gula kau. Tarana tarana ini kugu ya sebuyu kedosi kai. Kau tuh kugu di sahdari ria desani ria desari ya liwaru kau. Nama pinya ya ma pahuma pinya tuh ubat nama pinya ma pinya pin bateri mien ayam tuh ini mai di ini mai. Lalu di mana dukan sah dukan desa gula kau. Dukan sama barang dukan si cium gula kau dukan rasa ada keman dukan. Lomya yang ni bang gula kau hari yang tinggi kau makan. Dukupa tama gaminan duka chungin yang gue yau sida demikin siya jimya gula kau. Lalu kuwe leda. Idan ko tarana eri yadi dalan tarana. Hima begine idan tarana eri begine tarana. Talin utama miyade. Idan tarana magama eri tarana mu ajaungbiyu taba duka. Chinka tiin duka aluma nyein nain ba ilu. Talu tuare. Talu tuare. No? Talu tuare. Tarana gue anit nenta. Anit nenta. Terang jua balik, terang jua balik, no? Terang jua balik. Matori down ni, tu bini, nanti, wajah dari kuwe ni jad. Ada kuwe ni cuma yang nampu, doga mama lu nampu, dat apa mian wabi, apa mian wabi. Oh logo logi terang mudau, logo terang mujaro. Kuna orang wah, lala bau jajan lo, nak kuwe terang mubiar, logi terang mubiar, logo rana bama sayu, udah logo terang sune, logo terang wah ria desaliba na tuare. Lagu ratah nama hari ada saliban itu ada elu, lupa apa? No, lagu ratah nama. Yosa cimbo gudi kabo ni zaman swabya ulah kampi ke bibi, nepi ke bibi. Ratah gua ada saumian doabi, kemudian ada saumian doabi, tiur ada sama kita saumian doabi. Hari mian doala itu ane, itu antaranya magama, taba doga pemusadi. Hari ada saliba umian lu, lagu ada sama lu tuara, taran ose, lagu ratah nama. Nisa di do, nisa sahaja do apa yang anuba gamana buat ina, maka yau do. Lagu rataran lagu yang anit dan acuja, acuze. Ada na medan baikui, oh. Tuga desa mianuade, dedi tambana, datana tambara mianane piye, dedi tambana, tama mereka tamari ne piye zona, datana tambara dulu we. Dedi tambana, tama datana tambara. Tadana tambana terus tahu ni. Jadi tambana me di ni piye zone pukul wa. Tengahara dia agoh nisa lo berapa macam jual. Nisa ni cengat wabi. Kau bini? Nisa ni cengat wabi. Nisa ni cengat wabi. Siro, oh turam berda. Ida. Turam berda. Dia nak bini wabi. Dia oh senya lai dah turam berda itu ada turam berda. Itu thili. Ini mana mana kan? Mesti apa yang ada yang jauh jauh tuan yang jauh la. Ha? Tiada tu fungsinya. Mesti apa yang tu kerawal. Mesti apa yang bagi sahaja jauh la. Turun bar dah ada. Kuna ngahor itu yang ni luwe dua ada. Tiada sura sekarang luwe uli. Senarai pi. Kau mana pi? Tujuh tengah hari hari ni sa. Tujuh tengah hari hari ni sa ada. Ni sa dua ya sih. Ha? Hei, kami mana nyaw lai do. Bela. Ini yang hijau ni, ada nanti nak jom hobi. Tengah hari hari aku, nisa lu, jusa le jom you. Adi dedi tan mana pi depan mah, tengah mesibu. Mita pi ta, yuma mesibu. Nawa kata aku yang mesibu, tapi orang. Dedi tan mana? Dedi tan mana? Datang nanti mera, mian ya ni de. Mereka tadi ni pi zon ni de, pukul pukul di kengsi tengah hari. Pi tengah hari aku mah duka do, canda barai, ada do, kai mian barai, ni dah la si lelu. Mereka tahu. Kisah itu memang berada di aku memang mereka tahu. Mereka tahu. Nisa, Tukha, mereka tahu. Satu ya, Kome, Dedi Dhamana Pshatwa. Kalau aku, mana kalah biar, baru biar biar mereka tahu. Dedi Dhamana, di Mega Dedi Dhamana. Mega Dedi ini biasa untuk orang. Tukha lu mereka tahu. Dedi, Adha lu mereka tahu. Oh, mereka tahu. Tapi ini,
အဲ့ဒီဒိဋ္ဌိသမန္နာဖြစ်သွားတဲ့ပုဂ္ဂိုလ်မိမယူလာယူမယ်ကာမုံခံစားလာခံစားမယ်ဥပမာဘယ်လိုပြထားလဲဆိုတော့အလွန်စင်ကြဲတဲ့သုခပုံနာဆိုတဲ့လူတွေရှိတယ်အလွန်စင်ကြဲတဲ့အဝိစားလည်းစင်ကြဲတယ်အဲ့ဒီမှာအမုံရတဲ့ဆင်ရလိုက်တာဆင်တော့ဆင်ကြဲနေတယ်လေဟိုကဆင်ကလိုက်တာကသေမှာတက်နေမှာဆိုတော့မစင်တွင်းနဲ့ခုံဆင်းရတာအဲ့ဒီမစင်တွင်းကိုပဲသူကဒုက္ခလို့ထင်သွားတယ်တဲ့အဲ့ဒီတိုင်းပဲသောတာပန်သည်နောက်ကလိုက်တဲ့အမုံရတဲ့ဆင်ကိုကြောက်လို့ဒုက္ခတွေနဲ့ခုံဆင်းတဲ့သူကကာမဂုံတော့ကာမဂုံတော့ခံစားတယ်ဒိဋ္ဌိနဲ့မရှင်တဲ့ကာမဂုံကိုခံစားတယ်ဒိဋ္ဌိကရဒိဋ္ဌိနဲ့မရှင်တဲ့ညာနာဒိဋ္ဌိကရဝိပယုစိတ်ရှိတယ်ညာနာဝိပယုစိတ်ဘာလဲသူကရှင်းတကယ်ပြင်းပြင်းထန်ထန်မခံစားဘူးကာမဂုံတော့ခံစားတယ်အရိယသာဝကအဲသူကခုနကဘာလဲဒိဋ္ဌိကင်းတဲ့အရိယတန်ရှင်းတဲ့ပုံနာဆင်လိုက်တဲ့အခါကျတော့မဆင်တွင်းမဲ့သူ့မှာဒုက္ခလို့ထင်သွားတယ်တဲ့အဲ့ဒီတိုင်းပဲလို့အဲကျန်ကန်တွေကဒိဋ္ဌိဝိပယုတ်တာစိတ်တွေနဲ့ဒိဋ္ဌိဝိပယုတ်စိတ်မြင့်အရိယသာဝကောသောတာပန်သကရာဂံအရိယပုဂ္ဂိုလ်သည်ပရိလာဝုပသမဏတံမတ္တဟတ္ထိပရိတ္တာတိတော့အမုံရသောဆင်သည်ထဝင်းကျင်ကိုထိတ်လန့်စေရလိုက်သည်ဖြစ်၍လိုက်သည်ကဲ့သို့သုခပြေမနောဥက္ကာရဖူမိန်ကိဉ္စီသင်္ခါရဒုက္ခတောဥပကစ္စတိအဲ့ဒီမဆင်တွင်းကြီးကိုပဲမစင်နေပြည့်နေတဲ့တွင်းကိုပဲဒုက္ခလို့သိတယ်ဒီကာမဂုံတော့သိတော့သိတယ်ဒါဒုက္ခလို့ထင်ထားတယ်ဒိဋ္ဌိတော့ပြုတ်သွားပြီဟောအမုံရတဲ့ဆင်ကလိုက်လို့သူ့ရဲ့အမုံရတဲ့ဆင်ကသူ့ကာမဂုံဒိဋ္ဌိကဝိပယုစိတ်နဲ့တွားပါတယ်တဲ့ဒါဒီလိုလေးမှတ်ခဲ့ဘယ်လိုမှတ်ခဲ့ဘယ်လောက်ဆိုရင်နတ္တလို့မမြင်တာဒိဋ္ဌိကအနိစ္စသဗ္ဗသင်္ခါရဒုက္ခနတ္တသသင်္ခါရနိဗ္ဗာန်နင်းဆိုပညာတိအနတ္တဣတိနိစ္စယလို့အနိစ္စလို့မြင်နေတယ်သင်္ခါရတရားတွေဒုက္ခလို့မြင်နေတယ်ဟုတ်ဘယ်တရားမဆိုအချို့နေရာမှာလည်းပြဉ္ဉာဏ်နဲ့နိဗ္ဗာန်ကိုလည်းအနတ္တလို့လို့ကောက်ထားတယ်ပရိဝါပါဠိတော်ကမိတ်နေသေးတယ်နော်ဒါပရိဝါပါဠိတော်နောက်ပိုင်းမှာအဲ့တော့အနိစ္စသူကအတ္တလို့မယူလိုက်တော့ဒါကလောကီတဏ္ဍဂုံနဲ့တာတဲ့လောကုတ္တရတဏ္ဍဂုံပါအဲ့တော့လောကီတရပုရုဇဉ်နဲ့တော့တော်တော်ကွာတယ်ပုရုဇဉ်တွေကတော့ခန္ဓာဒိဋ္ဌိနဲ့အရာရာကိုယူတတ်တာဖြစ်ခြင်းကြောင့်ကိုယ်ဝယ်လို့ရှိရင်ဥရိပုံရောက်ခြင်းနဲ့ဘဝတံပရာဘောဂတံပရာဒီချမ်းသာတွေသူလိုချင်တယ်လိုချင်တာဖြစ်မြတ်စွာဘုရားလည်းဒါတွေသိတာဖြစ်ခြင်းကြောင့်လောကီတရဏကုံယူလိုက်လို့ရှိရင်ဘဝတရဏမပြတ်လို့ရှိရင်လောကီတရဏကုံရောက်ဘဝဘောဂဒုက္ခတွေရနိုင်ပါတယ်လို့ဘုရားလည်းဟောတော့လောကီယသလောကီဖြစ်သောတဏ္ဍကမဏတဏ္ဍကုံဤခုနပြောပြီလောကုတ္တရတဏ္ဍကုံကမဉ္ဇဉ်ကနေဖူပြစ်တာဓာတ်ရိုက်အကျိုးအဲ့ဒီကနေနိဗ္ဗာန်ရတာအကျိုးဆက်လောကုတ္တရတဏ္ဍကုံပြီးတော့မှလောကီတဏ္ဍကုံကြတော့ဘဝရဲ့ပြည့်စုံခြင်းတွေ၎င်းဘောကသံ္မာရာပြီးစီးစိမ်ပြည့်စုံခြင်းတွေ၎င်းဖလှပြီးပါအကျိုးအဲ့လောကီတဏ္ဍကုံလေးရှိလိုက်တာ ਨੇ တို့ပြောခဲ့ပြီလူပြန်တော်ဗရမယဥမမောင်မစိုးရင်ဆရာဘုရားကြီးရာဇဂုရုသရတံဃာဥက္ကရဆရာဘုရားကြီးကလူဝင်တော်ဘုရားဥမ္မမောင်တရဏဂုံရောဘုရားတရဏကိစ္စာမိဒါပဲရွတ်သုံးနှစ်လောက်ကြာသွားတယ်မမောင်သင်ပြေလာပြေဦးဗျာဆရာဘုရားကြီးကကဘာရေးတံဃာနာကိစ္စာတွေကြွအဲလူဝင်တော်ဘုရားအိမ်မှာပဲတဲတယ်ဟောဆင်းရဲတယ်ဘုန်းကြီးရဲ့တကာမြင့်မှာဆရာတင့်တာစကားနဲ့ဆရာရေးနဲ့ကြာပဲရေးရမှမမြင့်တော့ကြာမတင့်ဘူးဗျာဆန်းသာတဲ့နေလေးပေးပါဆိုတရဏဂုံသုံးပါအဲ့ဒါဘုန်းတော်ရဏကိစ္စာမိဓမ္မတော်ရဏကိစ္စာမိသံဃာတော်ရဏကိစ္စာမိဒါရွတ်တာဒါပွားတာဘဝသံ္မာရာပြီဘဝရဲ့ပြည့်စုံခြင်းတွေ၎င်းဘောကသံ္မာရာပြီစီးစိမ်ပြည့်စုံခြင်း၎င်းဖလှမေဝအကျိုးပင်ဒီအကျိုးရှိနိုင်တယ်သုံးနှစ်လောက်ကြာတော့ဘုန်းကြီးမထူးပါလားတဲ့မင်းမပြည့်သေးလို့ပါကွာတဲ့ဆိုရင်ဆိုတော့ရတပည့်တော်ပြည့်ပြီထင်တာပဲဒါဆရာတော်ဘုရားကြီးကမစောခြင်းဆက်လိကြီးကျောင်းကဆက်လိုက်ကစားကွာသူတို့ရေနေအောင်ပွားကျောင်းမမမမမချစ်လားချောလားအညာတာကလည်းမေးတာပေါ့အာဖုန်းရဲ့လောကီကိစ္စတွေမိမပဲယူတာချစ်တာပေါ့ဗျာအဲ့လိုပြောပြီးပြတ်ဆိုဘိုက်ခေါ်တယ်ဆက်လိုက်ပြီးနေထိုးတယ်အောင်မလေးဗျာဘောရန်တရန်တရန်တရန်ကစားပြီးတော့မင်းပြည့်နေပြီတဲ့ဒီကိုလုံးမှာပြည့်နေပြီချိုးပေးတော့မယ်တဲ့ဟောလူပြန်တော်ဗရမယဖရားတွေသွားလိုက်လူပြန်တော်ဗရမယလှူထားတယ်မောင်မောင်တို့လင်မယားတွေလှူထားတာဗျာကြည့်သွားပြီအဲ့ဒါလောကီယတလောကီဖြစ်သောတရဏဂမနတဘဝသံ္မာရာပိ
ไอ้ตระหนักกูเนี่ยบอกว่าอีเปี่ยสงจริงนี่แล้วก็บอกว่าธรรมดาพี่ซีสิงอีเปี่ยสงจริงนี่แล้วก็พละมีว่าอจูเป็นดีอะล่ะบาเปียเนาะเออโอ้โตมหาตมยะตรงมาอีกสิพุทธันตระหนักกระเตนะติกมิตัมมิอปายภูมิลงการะระบุชื่อได้มหาตมยะตรงอพงพ่อหนอจีนี่ตีลาเป้งเลยยึดได้ป่ะอีกสิอ่ํามาจีจ้วมแม่อุดงลงสงดอลูรุติพุทธันเมษวาบยาโกရဏံကိုကိုရဟုဤကရာတိစိကကြကုန်ဤဒေထုပုဂ္ဂိုလ်တို့သည်အပါယဘုံမင်းအပယဘုံသောနာဂမိတ်တဏိမရောက်ကြအကုန်လတံမနုသံမနုသာဘာဝံလူဖြစ်ကိုလူဖြစ်သောဒိယံကိုကိုပါယပယ်ဆုံးရဝပယ်ဆုံးရသည်ရှိသောဒေဝကာယံနာအပေါင်းကိုပရိပုရတံဒီပြိမနတ်ဘွားရောက်မယ်လို့ဟိုသဂရဝကတန်ယုတ်ပါဠိတော်ဒီဝတ္တန်ယုတ်မာသမယတော့ပါလေလူရေကစီပုရတန်တဏ္ဍကရာတိနာတေကမိတ်တဏိအပါယဘုံမင်းဟောရပိတာနော်ဟောရပိတာအဲ့တော့ဘဝသံပါတိဘောဂသံပါတိရနိုင်တဲ့လောကီလောကီတရဏကုံကအာယသမရမဟာမောက္ခလထေရီနာအရှင်မောက္ခလမထေရပြောတာလည်းရှိတယ်ရာဃောတုကံနဲ့ဒေဝနဲ့နတ်တို့ဤအိန္ဒိုအရှင်ပြသောတက္ကောတရားမင်းဒီအသီတိယ80သောဒေဝသဟသိနတ်အထောင်တို့နဲ့တကွနတ်8000နဲ့ရှင်မောက္ခလနဲ့ချင်းကပ်ပြီးရှင်မောက္ခလကိုရှင်မောက္ခလချင်းကပ်အယသမမောက္ခလနာရှင်မောက္ခလကိုရောမြတ်တိအေတံဤစကားကိုအဝောစကိမ့်မိပြီဒေဝနာနတ်တို့အိနာအရှင်ဖြစ်တော်တကြဘုရားမြတ်စွာဘုရားကိုတရဏဂမနံကိုဝရဝိစိကချင်းတိသာဓုကောင်းသည်ဟောတိဖြစ်ဒေဝနာအိနာနတ်တို့အရှင်တကြဘုရားမြတ်စွာဘုရားကိုတရဏဂမနဟေတုကိုဝရဟူ၏စိကချင်းဟူသောအကြောင်းကြောင့်အေယုံဤဆုရတန်သောနေရာဖြင့်ဣဒ ाई လောက၌ဧကစေချုပ်ကုံသောတတ္တတ္တဝါတို့သည်ကာယတဥပါဒိဏကခန္ဓာကိုဤဗေဒပြချင်းဟူသောသေခြင်းမရဏသေခြင်းမှာပရဏောင်းနဲ့သူကရင်ဒုက္ခအပေါင်းဤလဲလဲအောင်ရဖြစ်သောတက္ကံလောကနတ်ပြည်လောကသို့ဥပပစ္စံဤကဲ့ရောက်ကြကုန်ဤတေတရဏထိုတဏုတိသောနတ်တို့သည်အင်းကြီးအခြားသောဒေဝေတရဏကုမတိတရုံမတိရဲ့နတ်တွေရှိတယ်သောသူရိုးရိုးကုသကောင်းဖို့လုပ်ပြီးတော့နတ်ဖြစ်လာရှိတာပဲတေထိုတရဏကုတီသောနတ်တို့သည်အင်းကြီးတရဏကုမတိသောနမတဘာကုသောဒေဝေတရဏကုတီသောနတ်တို့ကိုဟောတရဏဂုံတီးတဲ့နတ်တွေကတရဏဂုံမရှိတဲ့နတ်တို့ကိုဒါတကြီးဆေဝဂုံသောဌာနေအရာဌာနတို့ဖြင့်အဓိကဏ္ဍီလွန်းမွေယူနိုင်ကုန်ဤဒိဗိနဲ့နတ်နဲ့ဖြစ်သောအာယုနာအသက်ဟာတရဏနတ်ရဲ့နတ်ပြရောက်သွားလို့ရှိရင်တရဏဂုံမရှိတဲ့နတ်နဲ့တရဏဂုံရှိတဲ့နတ်နဲ့တရဏဂုံရှိတဲ့နတ်ကအသက်ပိုရှိတယ်အစင်းပိုလာတယ်အကုန်ပြီးပြီပြီးပြီလေဒါဆေဝသောအာရီနဲ့ပေါ်လွင်ပိုချမ်းတာတဲ့နတ်တွေရဲ့အချမ်းရံနတ်တွေအစိုးရတာနတ်မှာဖြစ်တဲ့ယူပါယုံတွေတတ္တကလည်းသာဖုရပါယုံတွေအဲ့ဒါနဲ့အဓိကနေသာလွန်နိုင်တဲ့ဣတိဤသို့ဟုတ်တယ်ဆိုရပါ၏ဓမေစာဓမ္မနဲ့၎င်းဓမ္မတရဏဂုံနဲ့၎င်းတန်ကေစာတန်ငါတရဏဂုံနဲ့၎င်းဤသေးဝနယောဤကြောင်းပဲအဤတိုင်းပဲလို့ရှင်မာမောက္ကလံကိုရောမြတ်ကြီးကအကြမ်းမင်းကိုခေါ်ခဲ့တာလည်းရှိပါတယ်အခုတရဏဂုံလောကုတ္တရာတရဏဂုံပြောစရာမလိုမဲ့ကိစ္စနဲ့ပြီးတာတမညဖလအဲ့ဒီတမညဖလဖြစ်ရင်တရရရတဲ့အကျိုးမဲ့ဖို့ဘုရားကဖိုးရပြီးတော့နိဗ္ဗာန်အာရုံပြုတာအကျိုးအဆက်လောကုတ္တရာတရဏဂုံလောကီတရဏဂုံဘဝတံပတ္တိဘောဂတံပတ္တိနှစ်ခုပြည့်စုံတာလောကုတ္တရာလောကီတရဏဂုံနတ်ရောက်လို့ရှိရင်လည်းနတ်ချင်းချင်းသားတယ်လူမှလည်းတရဏရှိတဲ့လူနဲ့တရဏရှိတဲ့လူတရဏရှိတဲ့လူက10မျိုးသားမယ်ပူသက်ရှိမယ်ပူချမ်းပူချမ်းသားပူချမ်းသားမယ်ပူရာထူးကြည့်မယ်ပူအစိုးရမယ်အဲ့ဒါကတရဏဂုံနဲ့ပတ်သက်တာပါတရဏဂမနဖလပြပြီးတော့အဲ့ဒီတရဏဂုံနဲ့ပတ်သက်ပြီးတော့တန်ကိလေသညင်နွမ်းတာနဲ့ဘယ်တရားတွေကတရဏဂုံကိုညင်နွမ်းစေပါတယ်နော်ဘယ်တရားတွေကတရဏဂုံမညွန်းနှန်းစေပါဘူးဆိုတာမနေ့ကမျှော်ပါယနေ့တော့ဤွေဤမြတ်နဲ့ပဲသင်ကြပါအားလုံးဖရာတရားတန်ကဖရာရဲ့ဂုံတရားရဲ့ဂုံတန်ကဂုံကိုဥခိုက်နိုင်ပြီးတရဏဂုံအစ်စ်များရသည်ဖြစ်၍လောကီတရဏဂုံအပြင်စီဝါချမ်းသာဘဝချမ်းသာစီဝါချမ်းသာရ၍လောကုတ္တရာတရဏဂုံအဖြင့်မဉ္ဇဉ်ဖွဉ္ဇဉ်ရ၍နိဗ္ဗာန်အာယုံပြုနိုင်သည်ဖြစ်၍ကိလေသာဝတ်ကာမဝတ်ဝိပါကဝတ်ဝသုံးတန်ငြိမ်းရမှအနုပါတိသေးသနိဗ္ဗာန်ဝန်းဆန်နိုင်သည့်ထိအောင်တရဏဂုံကအထောက်ပံ့ပေးနိုင်ကြ၍နိဗ္ဗာန်ယူသိမ့်ငြိမ်းနိုင်ကြပါစေကုန်တော့တည်း